တရားနာရောက်ရှိလာကြတဲ့ပေသပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဗတ္တရားဟောမှလည်းဆိုလို့ရှိရဲ့အင်္ဂုတ္တပါဠိတော်တတ္တကနိပ္ပမလာရှိတဲ့တတ္ထသာသနာသုတ်တံဆိုတာကိုအခြေခံပြီးတော့အင်္ဂုတ္တပါဠိတော်ဧကနိပ္ပတေမလာရှိတဲ့ဧကဓမ္မတစ်ခုသောတရားများလို့အဲ့လိုလေးမြတ်စွာဘုရားနမေတက်တက်ပြီးတော့ဟောထားတဲ့ဒေသနာတော်များကိုစုစည်းပြီးတော့အကျိုးများသောတတိဆယ်မျိုးလို့တရားကောင်းစဉ်လေးပြီးပြီးတော့ပေးသပေါင်းသူတော်ကောင်းတို့ကိုအရင်တို့ဟောပါမယ်။အကျိုးများသောတတိဆယ်မျိုးတဲ့။နော်တတိဆိုတာအာယုံကိုအောက်မိတဲ့သဘောအမှတ်ရတဲ့သဘောတတိဆိုတာ။ဒီနေရာမှာဘာဖြစ်လို့တတိကိုဆယ်မျိုးလို့ပြောရလဲဆိုတော့အဲ့ဒီအောင်မေ့တဲ့အမှတ်ရတဲ့အာယုန်တွေကွဲပြားသွားလို့တတိဆယ်မျိုးလို့ဒီနေရာမှာပြောတာနော်တတိကအောင်မေ့ခြင်းအမှတ်ရခြင်းမှာပဲတတိဆိုတာကဒါပေမဲ့သူအောင်မေ့တဲ့အမှတ်ရတဲ့အာယုန်ကတော့အမျိုးမျိုးရှိနိုင်တယ်ပေါ့အဲ့တော့ဦးဇင်းတို့အကျိုးများတဲ့တတိဆယ်မျိုးဆိုတာမြတ်စွာဘုရားအင်္ဂုတ္တပါဠိတော်ဧကန္တိပတ်ထဲမှာကျိုးကျေးဇူးများစွာရှိတယ်ဆိုပြီးတော့ဘဝများအထုတ်တဲ့နေဆိုပြီးတိုက်တွန်းထားတဲ့သုတ်တန်လေးတွေဒါတွေကိုဦးဇင်းတို့အခြေခံပြီးတော့အကျိုးများသောတတိဆယ်မျိုးတဲ့နာယူကြည်ညိုကြည်ကြရအောင်နော်ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြားသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစေအားတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်တည်းဟူသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုယုတိမြတ်တို့ရှိခိုးပူတော်ကြအောင်စုအလုံးလက်အုပ်ချီမိုးပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပိဇောတာဝိယတမောဟတမံသာနရမရလောကကရုံဝနေသူကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်ဤမြသောစိတ်နှလုံးလဲရှိတော်မူပါဘိထသောပညာပိဇောတာဝိယတမောဟတမံရဟတမတိဟုသောအယောင်အလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖေခွာတော်မူပြီးတသောသာနရမရလောကကရုံလူနှံ့မြမသတ္တဝါအနန္တတို့ဤကြောင့်တိတံတို့လေကရုပြုရာတစုရီသောဆရာသခင်လည်းဖြစ်တော်မူဝါပေထသောဂတိဝိမုတ်တံဒေဝမနုဿာနိရယာနေပေတတရိစလာယရှိငါတံတော်ကတိတော်မာလီထိုသဖြင့်ကင်းလွတ်တော်မူပြထသောသူကတံတတဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်စွာတော်မူပါပေထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာဗရမကေသူပြတ်သားထင်းတင်းသိမြင်ပေတဖျားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပိညာပရမမမူရုံနံနှပြဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝိနေဝနာမကာယဝဲစီမနောခြေသုံးလီဒွါရပနာမဖြင့်ဒုက္ခယောချိုလက်ဆောင်မောကရှိခိုးညုတ်ပါ၏မြတ်စွာဘုရားအကျိုးများသောတတိဆယ်မျိုးတဲ့စတင်ပြီးတော့နာယူကြည်ညိုမှတ်သားကြရအောင်ဗျာ။ဘုရင်တို့ဘယ်ကနေစတင်ပြီးတော့ပြောကျင်တော့ဆိုတော့အင်္ဂုတ္တပါဠိတော်တတ္တကနိပ္ပတ်ထဲမှာတတ္ထုသာသနာသုတ်တံဆိုပြီးတော့မြတ်စွာဘုရားဟောထားတဲ့သုတ်တံတစ်ပုဒ်ရှိပါတယ်။အဲ့ဒီသုတ်တံမြတ်စွာဘုရားဘာကြောင့်ဟောရတာတုံးဆိုတော့အခါတစ်ပါးမှာမြတ်စွာဘုရားရဲ့ဌာနတော်ဘာကိုဝိနည်းအရာမှာဣတတရတော်မူခဲ့တဲ့ရှင်ဥပါလိမထေရဆိုတာရှိတယ်။နော်ဘေးသက်တို့သိပါတယ်ဟုတ်လား။နော်တာဂီဝင်မင်းသား6ယောက်ယဟန်ပြုတော့အဲ့ဒီတာဂီဝင်မင်းသား6ယောက်ကိုစံမုတ်စိတ်ပြုပြင်ပေးရတဲ့စတ္တာသည်ဥပါလိဆိုတာနော်။အဲ့ဒီဥပါလိကိုတာဂီဝင်မင်းသား6ယောက်က
ထိုသာကိဝင်းနေဟာအလွန်တရာမမမနာကြီးတယ်ဒါကြောင့်ဒီဥပါလိကိုအရင်ယဟန်ပြုစီမယ်ပြီးရင်သူ့ရဲ့ခြေကိုရှ िख ိုးပြီးတော့မှတို့ယဟန်ပြုမယ်ဆိုပြီးတော့အဲ့ဒီသာကွေမင်းသားချောက်ရောက်ရဲ့အရင်သူယဟန်ဖြစ်တယ်ပေါ့နောက်တော့အဲ့ဒီရှင်ဥပါလိကဝိနည်းအရာမှာဣတရေရတယ်အဲ့ဒါရှာရှာပါပါရှင်ဥပါလိကိုဟောတာလေတုတ်တံနဲ့ဒီတထုသာသနာတုတ်တံဆိုတာတထုဆိုတာမြတ်စွာဘုရားသာသနာဆိုတာအ
ยศวาพยาเยอโศมาลุอะตรุตุตันเยนะเมลีเปยถาอะตรุเนี่ยឧបาลีมะเทกะยศวาพยาทันโนวะฉิงกะปิโรตุกะเตยาตองนายศวาพยาโกตาตุเมปันดิปะกะวะตังคิฏเฏนะธัมมันติเตตุปันดิยศวาพยาเด้ปะกะวะพยาရှင်กุรมะจีติมันตะปิโรโกตังคิฏเฏนะอะจิ้นจุอัมภิญ ธรรมตรองค์เตียะโกเตเตตุขอจารอมุบาญัสวะพะยาพะยาตะบี้รอต้องมามาเดพะยาตะบี้รอโกอเจนจุเตียะลีฮ้อปะรอมุบาเตียะโกตุอเจจีฮ้อปะโกต้องโซรารอมะหุอตันคิฏเตนะธรรมันเตเตตุเตียะโกอเจนกะลีฮ้อบาเดตะกะลุญัสวะพะยาเอตะลุเตียะฮ้อแก่เมซุโลชิยเนี่ยยะมหันปะกะวะโดธรรมตุฏฐวา เอโกวุปกัตโธอัปปมัตโธอาตัมปิปะหิตัตโธวิหิริยะตุกะอมกัญจะกะลีเนี่ยกะติวนคัญจะลีเนี่ยเตียะตองล่ะตะกะลุญัสวะพะยาเตียะฮ้อแก่เมย์ฉะโลชิยอะดิเตียะโกนาอยู่ปี้ได้คามาตุบะลูเนมาเลยฉะโดเอโกเตียวแท้เนบะเมย์เด้หุล่ะญัสวะพะยาอะจิ้นจุฮ้อไล่เตียะโกนาปี้ได้นอกมาตุฮาเอโกเตียวแท้เนเมย์เด้นอกวุปกัตโธเตวุปกัตถะฉะราก็ เนาะขันธ์กูเยอะป้องผ่อสิทธิ์เยอะป้องผ่อกินไปแล้วสิทธิ์เนี่ยอย่ามาหนีเมย์ป่ะแล้วဒီခန္ဓာဒီဘဝမှာအပေါင်းအဖော်တွေဒါမျက်စိနဲ့မြင်ရတဲ့ကိုယ်ဝန်းကျင်ကလူတွေဒါတွေကိုခွာရှောင်ပြီးတော့နောက်စိတ်ရဲ့အပေါင်းအဖော်ဆိုတာကတော့ကိလေသာတရားတွေကိုပြောတာပေါ့အဲ့တော့ဒီခန္ဓာကိုယ်ရဲ့အပေါင်းအဖော်ဖြစ်တဲ့တရားတော်လူတွေနဲ့ เนาะสิยะอปองพอผิดเตกิริตาเตยะฤเนี่ยเก้งกวนไปတော့วุปกัตถะสิญญะยะมาตูณีบะเมยเนาะเอโกวุปกัตโธพี่တော့อัปปมัตโธฤอ๋ออัปปมัตโธဆိုတာอัปปมาทะဆိုတဲ့ตติเตยะကိုပြောတာเนาะกรรมฐานเตยะ조사อุทุบิဆိုရင်ဒီอัปปมาทะเตยะကအဓိကအခြေခံတော့ကြက်ကြတဲ့အရေးအခြေဆုံးเตยะဟောသူမပါလို့ရှိရင်ဘယ်သူတော်ကောင်းเตยะမှာအလုံးမဖြစ်ဘူးပေါ့เนาะဒါကြောင့် นับตรงอัปปมัตโธมันไม่เมลยอเดตติเตยะลักไกณฑาปิรอละตุณีบะเมบ่เอโกวุปกัตโธอัปปมัตโธปิรออาตาปิเดอาตาปิဆိုတာကပြင်းထန်ထက်တန်တဲ့လုံလဝရိယဟောကိလေသာကိုပူလောင်ချောက်ပေသွားစေနိုင်လောက်အောင်အစွမ်းတတ္တိကြီးမားတဲ့ဝရိယတရားအဲ့ဒီဝရိယကိုလည်းပဲဖြစ်စေပြီးတော့သူနေပါမယ်ပေါ့เอโกวุปกัตโธอัปปมัตโธอาตาปิ ပြီးတော့ဘာပြောတော့ဆိုတော့ပဟိတတ္ထောတဲ့ပဟိတတ္ထောဆိုတာကကိုယ်နဲ့အသက်ကိုမငက်ွက်ဖဲနဲ့ရဲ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 ဆွန့်လွတ်ပြီးတော့နိဗ္ဗာန်ကိုရှစ်လွတ်သောစိတ်ဖြင့်ဝိရေရံသူနေပါမယ်တဲ့နော်သူလုတ်တဲ့အလုတ်တွေအကုန်လုံးဟာနိဗ္ဗာန်ကိုဥတည်ပြီးတော့နိဗ္ဗာန်ကိုရလိုတဲ့စိတ်နဲ့သာလေအဲ့ဒါလို့လုတ်တဲ့နေရာမှာလည်းပဲကိုယ်နဲ့အသက်ကိုမငက်ွက်ဖဲနဲ့ရဲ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 
ဒီတရားကိုနားပြီးလို့ရှင်ဘုရားပြီးတော့တယောက်သေးစိတ်ညစ်ရအရချင့်ကပ်ပြီးတော့မမေ့မလျော့တဲ့တတိတရားနဲ့ပြင်းထန်တဲ့လုံလဝရိယာနဲ့နိဗ္ဗာန်ကိုဆစ်လို့တော့စိတ်ဖြင့်ဘုရားပြီးတော့နေပါမယ်လို့သူပြောတာအဲ့လိုပြောတဲ့အခါကျတော့မြတ်စွာဘုရားကတရားဟောပုံကလေးကအဲ့ဒီတုတ်တံမှာတမျိုးတစ်ပါးသာထူးခြားတယ်လို့ဆိုရမယ်ဘယ်လိုဟောတော့ဆိုတော့ဥပ္ပါလိတဲ့အခုပြောမယ် အကျိုးကျေးဇူးခုနှစ်မျိုးကိုမရရှိစေနိုင်ဘူးဆိုလို့ရှိရင်ဧကံတေနဥပ္ပါလိဒါရီယာတိနေသောဓမ္မောနေသောဝိနည်းယောနေတံတထုသာသနံအခုပြောမယ့်အကျိုးကျေးဇူးခုနှစ်မျိုးကိုမဖြစ်စေဘူးဆိုလို့ရှိရင်နေသောဓမ္မောအဲ့ဒါတရားမဟုတ်ဘူးလို့ဧကံတေနဧကန္တကိုပဲသင်ဟာဒါရီယာတိမှတ်ရမယ်ဟော အခုပြောတဲ့အကျိုးကျေးဇူးခုနှစ်မျိုးမဖြစ်စေနိုင်ဘူးဆိုရင်အဲ့ဒါဟာတရားမဟုတ်ဘူး။နော်နေသောဝိနည်းယော
Ito eri dia ha na winiyo winiya le maho. Hola, nedan tatu dadana. No, ida eri dia ha na tatu dadana. Miaswa peye esu umma dadana lo lewe, piolo mea wure. Erago ikan tina dari yanti. Dija bok adlu maya me sure o harane miaswa peye ha. No, aku biyo me joji du kune miyogo me pship boji bu suye. Eri lo dia miyoha dia maho fu, winiya maho fu, miaswa peye esu umma maho fure. အဲ့ဒီအကျိုးကျေးဇူးခုနှစ်မျိုးကဘာလို့နော်အဲ့ဒီအကျိုးကျေးဇူးခုနှစ်မျိုးကဘာလဲဆိုတော့ဣမေဓမ္မာနာဧကန္တနိဗ္ဗိဒါယဝိရာဂါယနိရောဓါယဥပဒမာယအပိညာယတံဘောဓါယနိဗ္ဗာနာယတံဝဋ္ဌံတိပိဒါဘောင်းသူတော်ကောင်းတို့ဒီပါဠိပိုက်ကလေးကတော့ဒီကနေ့ညထက်ခါတလေလေကြားရမယ်ပါဠိပဲလေဒီတရားလေးနားပြီးရင်တော့အဲ့ဒါအလွတ်ရသွားလောက်အောင်ဦးဇင်းကတော့ပြောလိမ့်မယ်ဟုတ်လားနော် เอกันตนิพพิทายะวิรากายะนิโรธายะอุปัตตมายะอเปญญายะตัมโพธายะนิพพานายะตัมโวตติคุณะမျိုးเนาะအခုပြောမဲ့အကျိုးကျေးဇူးခုနှစ်မျိုးဆိုတာဒါပဲအဲ့ဒီအကျိုးကျေးဇူးခုနှစ်မျိုးကိုဒါမျိုးကိုဒါဒီဘုရားဆိုလို့ရှိရင်နေသောဓမ္မနေသောဝိနည်းနေတံတထုတာတာအဲ့ဒါတရားမဟုတ်ဘူးအဲ့ဒါဝိနည်းမဟုတ်ဘူးအဲ့ဒါမြတ်စွာဘုရားအဆုံးမဟုတ်ဘူးလို့เอกันเตนะเตชาบောက်ဓာရိယတိမှတ်ရမယ်တဲ့ဟောဘာလို့တရားကို ပြောတဲ့နေရာမှာတတ်မှတ်ချက်ပေးလိုက်တာအတရားကိုဟောနေတာမျိုးဟိုจุติยะကြည့်ရင်တော့မဟုတ်ဘူးလို့တောင်ထင်စရာရှိတယ်ပေါ့ဟုတ်လားဒါပေမဲ့တရားတစ်ခုကိုစီသစ်ကြည့်တဲ့အခါမှာဒီအကျိုးကျေးဇူးခုနှစ်မျိုးကိုမဖြစ်ပေါ်စေဘူးဆိုရင်ဒါတရားမဟုတ်ဘူးဝိနည်းမဟုတ်ဘူးအဆုံးမဟုတ်ဘူးအဲ့တော့အဲ့ဒီအကျိုးကျေးဇူးခုနှစ်မျိုးကဘာလို့နံပါတ်1ဧကန္တနိဗ္ဗိဒါယစင်စစ်ဧကံတန်တရ
တရားတော်ကိုနားလိုက်တယ်တရားကိုနှလုံးသွင်းလိုက်တယ်မှတ်သားလိုက်တယ်အဲ့ဒီတရားဟာတန်တရားဝရှင်ကိုညင်းဝေသွားစီတာမျိုးဖြစ်မလာဘူးဆိုရင်တန်တရားဝရှင်ကိုညင်းဝေသွားဖို့ဘာအထောက်အကူမှမပြုဘူးဆိုလို့ရှိရင်အဲ့ဒါတရားမဟုတ်ဘူးအဲ့ဒါဝိနည်းမဟုတ်ဘူးအဲ့ဒါအစုံမှမဟုတ်ဘူးတဲ့ဟောတရားဟုတ်လားမဟုတ်လားလို့စီစစ်ဖို့ပေးတဲ့ချောင်းလိုလည်းပဲပြောလို့ရတယ်ချိန်ခွင်တက်လက်လိုလည
ဒီကံတန်နေပြီလားယဆင်စစ်ဧကံတန်တရားဝရှင်ရဲ့ကိုညင်ငွေတဲ့စိတ်ဖြစ်ရမယ်ဘုရားကောင်းတရားဆိုတာဟုတ်လားတကယ်တမ်းကတန်တရားဆိုတာကပျော်စရာနှစ်သက်စရာအနေထားမျိုးမဟုတ်ဘူးတိုးတော်တရားမတော်ဦးဇင်းတို့ပုထုဇဉ်တွေဖြစ်နေတော့ဘဝရဲ့အပေါ်မှာတန်တရားရဲ့အပေါ်မှာမမှန်ကန်ကန်မသိနိုင်မမြင်နိုင်ရသေးတော့ဒါကိုညင်ငွေရကောင်းမှာမသိဘူးပေါ့နော်ပျော်စရာလို့ထင်တယ်နှစ်သက်စရာလို့ထင်တ
ဒီကံတနေပြီရာယနဝိရာကာယတဲ့ဝိရာကာယဆိုတာကဒီဘဝဒုက္ခတွေရဲ့ပုံမှာတန်တရားဝရှင်ရဲ့ပုံမှာဆွမ်းမဲ့မှုကင်းသွားတဲ့သဘောဟုတ်လားဆွမ်းမဲ့မှုကင်းသွားတဲ့သဘောကိုဝိရာကာလို့ပြောတာအဲ့ဒါကဒုတိယအကျိုးကျေးဇူးပေါ့ เอกันตนิพพิทายังวิรากายังนิโรธายังนิโรธะဆိုတာကကိလေသာတွေရဲ့ချုပ်ဆုံးတဲ့သဘောကိလေသာချုပ်လို့အကြောင်းတရားချုပ်သွားတဲ့အတွက်ကြောင့်အကျိုးတရားဖြစ်တဲ့ဒုက္ခတွေပါချုပ်သွားတာကိလေသာနဲ့ဒုက္ခအကြောင်းအကျိုးချုပ်ဆုံးသွားတဲ့သဘောကိုဒါနိရောဓာလို့ပြောရတယ်ဟုတ်လားအေးဒါတတိယအကျိုးကျေးဇူးပေါ့เอกันตนิพพิทายังวิรากายังนิโรธายัง ဥပဒမာယတဲ့ဥပဒမာယဆိုတာကငြင်းအေးတဲ့သဘောကိုယ့်ရဲ့စိတ်ကိုပူလောင်အောင်ရှုံမြိတ်တဲ့ယာကဒေါသမောဟအစရှိတဲ့ကိလေသာမီးတောက်တဲ့ငြင်းသွားတဲ့အတွက်ကြောင့်စိတ်နှလုံးဟာအေးသွားတဲ့သဘောဒါကိုငြင်းအေးတယ်ပေါ့နော်အေးအဲ့ဒီငြင်းအေးတယ်ဆိုတာစတုထမြောက်အကျိုးကျေးဇူးဟုတ်လားဧကန္တနိဗ္ဗိဒာယဝိဒါကာယနိရောဓာယဥပဒမာယအဘိညာယတဲ့ငါကိုမြောက်ပဲအဘိညာယဆိုတာ ထူးသောဉာဏ်ဖြင့်သိတာထူးသောဉာဏ်ဖြင့်သိတယ်ဆိုတာကဦးဇင်းတို့ယုတ်တဏ္ဍတဘာဝတရားတွေရဲ့အပေါ်မှာတည်မြဲမှုမရှိတဲ့အနိစ္စလက္ခဏာအကောင်းမဟုတ်ဘူးဆိုတဲ့ဒုက္ခလက္ခဏာနောက်အဆိုးမရမပိုင်မနိုင်ဘူးဆိုတဲ့အနတ္တလက္ခဏာအဲ့ဒီအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးပါးကိုသိတဲ့သဘောကိုဒီနေရာမှာအဘိညာယထူးသောဉာဏ်ဖြင့်သိတယ်လို့ပြောတယ်တည့်တည့်ပြောရင်ဝိပဿနာဉာဏ်
Now, two don't yam pin tea, the two lo yama. The Garamar Ujendo, not Boma, Neonis and Taman, the Udizin and Diga, a tea two maho. So Javazo, mean like this, when you go up low tea, Tayaja lady velo tea, Damaka lady velo tea, Tato inga lu velo tea, Daga inina jan, Daga doya quotega lu, Daga on amati de lu. Poco that the was for it, a mean and tea. Not the medical chibi, when the Becoa, a no chondo, lando, hola. อ๋อกาโดตะลุตระเดวุฒุฤอเนเนี่ยเวโกอ่ะตีอ่ะตะแกตะแกก็เอ้อล่ะอติรู้มะห่ออะล่ะก็ตมุติติสสารเนี่ยเวก็จี้เห็นน่ะมันเนี่ยอมันบ่หุล่ะบะล้อมมาไม่เล่เนี่ยตัวอมันเนี่ยไอ้อมันโกตีอยู่เนี่ยในบ้านฉันน่ะกูไม่อยากไหนหุล่ะปรมัตถะติสสารกูเมียนมาปรมัตถะติสสารสุดาก็ยุคนั้นโนยะตบาวะบ่เนาะไอ้ยุคนั้นโนยะตบาวะเตียหาเลยเวปิตะบองตรัวกองโนตัวอ่ะ ตบาวะลักษณะเนาะตบาวะเตียหาลักษณะสุดาก็ตุลักษณะนี้เนี่ยตูရှိတယ်ဗောတဘာဝလက္ခဏာဆိုတာကအတီးအသီးရဲ့ထူးခြားတဲ့လက္ခဏာဖေကြပါစို့အကြံဉာဏ်ပြောရမယ်ဆိုရင်ရုပ်ဆိုရင်ဖောက်ပြန်တဲ့လက္ခဏာရှိတယ်နာဆိုလို့ရှိရင်အာယုံကိုညှို့တက်တက်ခန်းစားတက်တက်เนาะလက္ခဏာရှိတယ်ဗောမတူဘူးเนาะတဘာဝလက္ခဏာဆိုတာအဲ့ဒါလို့အတီးအသီးထူးခြားတဲ့လက္ခဏာရုပ်မှာတောင်မှာပထဝီဆိုရင်တော့မာကျောတဲ့သ
lakkhanao adalo adidi lakkhana ko tabawa lakkhana lo pyo de de taminya lakkhana lo shi de de yonan ne ma taminya lakkhana so da ba pyo da lo so lo alon ne sai ne lakkhana lo ajan myin na le ya ma tabawa taya de ye alon ne sai ne lakkhana a da ba le so lo yop be phit phit nam be phit phit patwi be phit phit te so be phit phit ti mye mu ma shi bu so de anaisa phit da yin no adu lo be ဟုတ်လားဒါကြောင့်အနိစ္စဆိုတဲ့သဘာဝတရားဟာယုံနံတို့ရဲ့တာမဉ္ဇလက္ခဏာဟုတ်လားခုဒီမှာဥရှင်တို့ထူးသွန်းဉာဏ်ဖြင့်သိတယ်ဆိုတာအဲ့ဒီတာမဉ္ဇလက္ခဏာကိုစိုက်အောင်ပရမတ်ထတရားတွေရဲ့အပေါ်မှာအမြင်ဆူးရှတဲ့သဘောပေါ့ဟုတ်လားအဲ့ဒါလိုပရမတ်ထသဘာဝတရားတွေရဲ့အပေါ်မှာတာမဉ္ဇလက္ခဏာကိုစိုက်ရောက်သည့်အထိသိတဲ့မြင်တဲ့ဉာဏ်တွေရင့်ကျက်လာပြီဆိုလို့ရှိရင်တော့မဉ္ဇန်ဆိုတဲ့တန်ဘောဓာယဟောနောက်ထပ်ဥရှင်တို့6ခုမြောက်အကျိုးကျေးဇူးအဘိညာယကဝိပဿနာဉာဏ်ကိုရည်ရွယ်တာတန်ဘောဓာယဆိုတာကဝိပဿနာဉာဏ်ကိုရင့်ကျက်အောင်ပွားများလို့เนาะတစ္ဆာ၄ပါးကိုထုတ်ထွန်းပြီးတော့သိတယ်အရိယာမဉ္ဇဉ်၄ပါးကိုရည်ရွယ်တာဟုတ်လားအဲ့တော့အကျိုးကျေးဇူး6ပါးရှိသွားပြီเนาะဧကန္တနိဗ္ဗိဒါယဝိရာဂါယနိရောဓါယဥပသမာယအဘိညာယတန်ဘောဓာယနောက်နိဗ္ဗာန်ယဟောနိဗ္ဗာန်ယဆိုတာကဒုက္ခခတ်သိမ်းချုပ်ငြိမ်းတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုရတဲ့သဘောတနည်းအားဖြင့်ဖူဉံဖြင့်မျက်မှောက်ပြုရတဲ့သဘောဟုတ်လားအဲ့ဒါလိုမျိုးပိဋကပေါင်းသူတော်ကောင်းတို့အကျိုးကျေးဇူးခုနှစ်မျိုးဟုတ်လားအဲ့ဒါသင်သိထားတဲ့တရားတစ်ခုဟာတကယ်လို့သာဒီလိုအကျိုးကျေးဇူးခုနှစ်မျိုးကိုမဖြစ်ပေါ်စေနိုင်ဘူးဖြစ်ပေါ်ဖို့အတွက်ဘာအထောက်အပံ့မှမဖြစ်စေနိုင်ဘူးဆိုလို့ရှိရင်အဲ့ဒါသည်နေသောဓမ္မောအဲ့ဒါတရားမဟုတ်ဘူးတဲ့နေသောဝိနည်းရောအဲ့ဒါဝိနည်းရမဟုတ်ဘူးနေတံတထုသာသနာအဲ့ဒါမြတ်စွာဘုရားရဲ့အဆုံးအမမဟုတ်ပါဘူးတဲ့ကဲဘလောက်ရှင်းလင်းတဲ့ဟောပြောချက်တော့เนาะဒီကကြီးဒီမကြီးပြ။အေးတကယ်လို့သင်ဟာတရားကိုတရားလို့မှတ်ချင်တယ်ဆိုရင်ဝိနည်းရလို့မှတ်ချင်တယ်ဆိုရင်ဒါဟာမြတ်စွာဘုရားရဲ့အဆုံးအမပဲလို့မှတ်ချင်တယ်ဆိုရင်ဒီအကျိုးကျေးဇူးခုနှစ်မျိုးကိုဖြစ်ထွန်းစေတဲ့အရာဖြစ်ရလိမ့်မယ်။เนาะဘာလို့တော့မြတ်စွာဘုရားအဲ့ဒီမှာခေါင်းကောက်ပြီးတော့ပြောသွားတာတော့မရှိဘူး။အဲ့ဒီသုတ်တံမှာဟုတ်လား။ဧကန္တနိဗ္ဗိဒါယဝိရာဂါယနိရောဓါယဥပသမာယအဘိညာယတံဘောဓါယနိဗ္ဗာန်ယတံဝဋ္ဌံတိအဲ့ဒီအကျိုးကျေးဇူးခုနှစ်မျိုးကိုသာဖြစ်စေမယ်ဆိုရင်တော့ဧသောဓမ္မောအဲ့ဒါတရားပဲတဲ့ဟုတ်လားဧသောဝိနည်းရောအဲ့ဒါဝိနည်းရပဲဧတံတထုသာသနာအဲ့ဒါမြတ်စွာဘုရားရဲ့အစိုးအမှပဲတဲ့ဟုတ်လားအဲ့ဒါလို့ဆိုရင်ပိဋကပေါင်းသူတော်ကောင်းတို့မြတ်စွာဘုရားဟောထားတဲ့တရားတွေဟာအကုန်လုံးဒီအကျိုးကျေးဇူးခုနှစ်မျိုးကိုဖြစ်ထွန်းစေတာကြီးပါပဲသူအတိုင်းတာနဲ့သူအထောက်အပံ့ဖြစ်စေတာကြီးပါပဲဟုတ်ရဲ့လားအဲ့ဒါပိဋကပေါင်းသူတော်ကောင်းတို့လောကကြီးမှာသူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့ဒါအမျိုးမျိုးတချို့လည်းပဲရှုပ်ထွေးနေကြတာလေးတွေရှိတယ်ပေါ့ဟုတ်လားအဲ့ဒါအဲ့တည်းဒါတရားဟုတ်လားတရားမဟုတ်ဘူးလားဝိနည်းရဟုတ်လားဝိနည်းရမဟုတ်ဘူးလားမြတ်စွာဘုရားရဲ့အဆုံးအမဟုတ်လားမဟုတ်ဘူးလားဆိုတာကိုတော့ဒီတိုင်းတာစရာတရားခုနှစ်မျိုးနဲ့တိုင်းတာပြီးတော့မကြည့်သင်ဘူးလားကြည့်သင်တယ်နဝေစင်းရဲကိုညင်းဝေသွန်းစီသလားတမဲ့မှုကင်းသွန်းစီသလားကိလေသာနဲ့ဒုက္ခချုပ်ဆုံးသွန်းစီသလားငြိမ်းအေးမှုဖြစ်သွန်းစီသလားထူးသောဉာဏ်ဖြင့်သိသွန်းစီသလားနော်မဉ္ဇဉ်ဖြင့်ထိုးထွင်းပြီးတော့တည်သွန်းစေသလားနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ဘာအထောက်အကူပြုလဲအစရှိသဖြင့်ဝေဖန်စီသိကြည့်ဖို့မလိုဘူးလားလိုတယ်
Tegelu eri ajoji itu kuna miu jaga mesu no tadaya be, tawini be, tamnya suapaya ya semua belu ikan tina dijawab dari hati maya be, tamnya suapaya, hula. Alu soye ujung do beda bantu do kondo. Di ajoji itu kuna miu gopje bozi tamnya suapaya ya semua miya suarega. Dari di ajoji itu kuna miu gopje bozi bare, tamnya suapaya wan kambiro hodare. เดินนาฬิริโกสุจีวิโรอุจินโดเสบโยจิยาฮัลล่ะเอลากาอุจินโดเปมาตุยารงสุโรเอ็งกูดูบาลีโดอีกันดิบัตเทมาตุยารีโบนะเปโลฮอดารงสุโรอีกาดัมโมเบกเวบาวิโดบะฮุลิกโดอีกันดันเนบิดายาวิดากายานิโรดายาอุปัตมายาเบญญายาตัมโบดายานิบานายาตัมโวติติยานโนเดอะคูบโยเมอีกาดัมมาตะคูโดเตียงโก ภาวิโดปวามะเมสุยิงบะหุลิกโดจิ้งพะมะสวะผิดบ่สิเมสุโลชิเอ้อสอดอกะเปียวเดอโจจีตุคนะมิ้วตะคูจิ้งอุเซนเปียนเมเปียวดอวุเนาะเอกันตะเนบิรายะอุวิรากายะนิโรธายะอุปัตตมายะอะเปญญายะตัมโบธายะนิพพานายะดิอโจจีคนะมิ้วโกตะวะตะดิตะวะตะดิผิดบ่สิเลยเมหุล่ะเอริปวามะอัธุยะเมตะคูโดตะยากะบาเลกะตะโมเอกันตะโมเอริตะคูโดตะยากะบาเลสอ ဗုဒ္ဓနှုတ်တတိဟောစဟောတယ်နော်ဒီအကျိုးကျေးဇူးခုနှစ်မျိုးကိုဖြစ်ပေါ်စေတဲ့ဝါမြအားထုတ်ရမယ်တခုသောတရားကဘာလဲတော့ဗုဒ္ဓနှုတ်တတိဗုဒ္ဓနှုတ်တတိဆိုတာကမြတ်စွာဘုရားရဲ့ဂုံကျေးဇူးတွေကိုအဖန်ဖန်အောက်မေ့အမှတ်ရတဲ့တတိနော်တတိတော့တတိပဲသို့တော့ဒီတတိကဘာကိုအောက်မေ့တာလဲဘာကိုအမှတ်ရတာလဲဆိုတော့ဘုရားရဲ့ဂုံကျေးဇူးတွေကိုအမှတ်ရတာ ก็ดีเนี่ยมาปิดตะบงตรงตะคู่တော့စဉ်းစားတဲ့အရာရှိတယ်ဘုရားရဲ့ဂုံကျေးဇူးတွေကိုအမှတ်ရဖို့ဆိုရင်ရှင်းဥစွာဘုရားရဲ့ဂုံကျေးဇူးတွေကိုအရင်နားလေထားပြီးဖို့တော့လိုတာပေါ့ဘာမှမကိုကနားလေထားနှစ်နာမရှိဘူးဆိုရင်ဘယ်လိုလုပ်ပြီးတော့အမှတ်ရမှာတော့ဟုတ်တယ်မဟုတ်လားဒါကြောင့်မြတ်စွာဘုရားရဲ့ဂုံတော်တွေကိုကိုဟာစွန့်အားရှိသမျှကိုယ့်ရဲ့ကောင်းထဲမှာမှတ်သားဖို့ထားရမယ်နားလေဖို့
เจ็บเจ็บเนี่ยแต่ก็จีมาเลยแต่ก็ชีเลยเราที่เมื่อสวัสดีคุณนริยามยาบยาเลยสุลุชีเนี่ยอุจิโนมัตตาบุราลีทุกข์เกี่ยวกับเมื่อหอริกบาลลกระจีมาพยานนั่งสูบป้องกันเมื่อสุยามาสุแต่สูดอพยานดีดิบเนี่ยเดียดีตนากูบ้ามาไม่เบียวเบนเนี่ยตุ้ยอายุกับบัลลุงแต่สูดอพยานเยกงูดาเบียวเนี่ยเมื่อสุลุชีเอริพยานปรินิพพานสังตัวเมื่อแต่สูดอพยานเยกงูฮะกงตัวมามาหกผู้เลยเอ็ดเราเมื่อสวัสดีคุณสูดสูเย กงจีสุริฮะมียาพยาเนี่ยเอาละแต่ยาอุจิโนชิดูเรื่องวันจีเด็กอะพยาเชโกสิเดเนเนี่ยมาปลุกสิเดนทารุสัตย์ใจเสินเนียเสินเนียเบมียาเบมียาเสินเดียสุราบาบิโอรารุมาจันสีในเราอ๋อจีมาเจ็บยันเนี่ยได้เวชีเดมียาสวาเปียกงโนเรียเบมียาสุราจิโรประมาณนับจ้าลุเมียบูได้ด่าลุเมียบูสุดเอเดเวอเอาละ อันนั้นดูมั่งจีโอ้จีมาเจ็บยันเนี่ยมาส่งในเราอ๋อจีมาเรียนยศวิทยาเขาโนรีกูมีศวิทยาก็แล้วจริงชอบบีโร่ฮอบยันทาร์เรียที่ธนารถตัวมียามมาแล้วก็ปีตาบังตัวกันดูเงี้ยจริงดังจีกลีบวารีก็สามบีโร่นั่นมีวารีก็เตียนทาร์ลูอาลูนีวาบูดาบัตวันมาลูเซียนแต่จะบีตาลูเซียนเทมาร์เรียเอาละอิดีบีโตปะกาวาเรฮาตัมบาตัมบูโต วิจารณาตัมปานโนตุกโดโลกาวิโดโนตโรปุริตาธรรมตาเรติตัตตาเทวามนุตานาปุโดปะกาวะกุณโณกุบะนกุณโณกุบะกูปีเดบังตุระวังดูถ้ากับปารีลูฮอดาระกูกับปมาลูปโยเรปมาลูมิโยเอาละแล้วดีปารีลูปโยดาเรติสกุลนี้ดีเอ็นเนอเดียเวกูแต่ว่าเป้าท้าวนาเลวูถ้าอันลงยี่จีเอเอาละแล้วอุจิโน ที่กงโนกูบาลงกูตะกูเจนดีสิเดเวกูพิโอเนี่ยอุจิโนยัดยากะกงโนบุญพิเศษวาลีเมฮาวละแล้วอุจิโนกงโนตมิวเวอุจิโนพิโอเมจันเนกงโนเรียกันรอตีบีดานเล็บชิคอมชิเมก็ยี่มตีบูสวยเลยลีลาละอันนั้นลุยวาเลยฮาวละแล้วคุณอาบจูเกเรจูจิดูคุณมิวกูพิบอจีเนเน่ก็มาทันเดียบชิดเดชูบีโรดัมบูทันเดสิมยันนูเรสิเน่ซับบีโรดลีลาเจจีเน่บอกเกวีมลีลายาตีบูสวยเฮาวละเอ แต่เราอุจิโนก็พาไปอุจิโนชดอรหังกงโนจังโวโรเนเนียพิโอจินนะแล้วอุจิโนที่เนี่ยมาเมื่อวันสโลพิยาจิกา
တော့သူရဲ့ကျေးဇူးရှင်တိလရှင်ဆရာကြီးရှိတယ်ဒေါတမဆာရီတဲ့နော်ပညာတတ်သူတော်ကောင်းတကယ်ကိုအကြတူယူတရားကောင်းတဲ့အမျိုးသမီးကြီးလို့ဆိုပါတယ်အဲ့ဒီဒေါတမဆာရီဘုရားတိလရှင်ဆရာကြီးကမြဲတမ်းမျက်စွာဖျားရဲ့ကုံတော်တွေကိုဝေယဝစ္စပြုရင်းနဲ့တန်ရှင်ရဲ့လုံရင်းနဲ့သူ့ရဲ့နှုတ်ကတွတ်တွတ်တွတ်အမြဲတမ်းရွတ်တယ်လို့ပြောတယ်အဲ့ဒါလေးကကြာတော့ဆူယူလေးလေးဖြစ်လာတယ်ပေ
ပါဠိစာပေဆိုတာကပါဠိစကားလုံးတွေဆိုတာကအဲ့ဒီဘေကိုကောင်းကောင်းသိမယ်ပေါ့နော်ပါဠိစာပေဆိုတာကပါဠိစကားလုံးတွေဆိုတာကအဲ့ဒီဘေကနော်ချဲ့ရင်ချဲ့တဲ့လောက်တချို့ကကျက်ပြတ်တဲ့သဘောရှိတယ်အဲ့ဒီအရဟံရဲ့အဋ္ဌိဘေကိုအဲ့ဒီမှာငါမျိုးဖွင့်ပြတယ်ပေါ့အဲ့ဒါကိုနော်ဆရာကြီးကစာတပေတပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်သူကအသေးစိတ်ရေးနိုင်တာပေါ့ပြောနိုင်တာပေါ့နော်
ဝါဒနာအငွေ့တက်တဲ့တကွာထူတထောင်500တော့ကိလေသာတို့မှာဝေးကွာစိတ်ကိုရနိုင်ပင်မကောင်းမှုကိုမပြုဖြစ်မှုကျင့်ဖန်အတန်တန်လေတော်တန်တရားစိတ်အထောက်ကံတို့ကိုဖြတ်စီကြီးကဲလွန်မြတ်ဂုံတကကြောင့်လူနှက်ပြမှာတတ္တဝါအလုံးတို့ဤပူဇော်ထုကိုခံယူတော်မူခြင်းကထိုက်တန်တော်မူပါပေသောတဲ့နေတိဘယ်ပဲနဲ့မျိုးတော့အာမျိုးနှစ်သူရဲ့အနေတိဘယ်ဖွင့်ဆိုမှုကအလွန် နှစ်သာရရှိတယ်เนาะသကလုံးကျင်းကျင်းလေးတွေနဲ့ကျေပြန့်တဲ့အဓိပ္ပာယ်ကိုပေါ်တယ်ပေါ့ဟုတ်လားအဘယ်ဝဆင်းရဲ့တန်တရားဝဆင်းရဲ့အကြောင်းမကောင်းရုပ်မှာ1500တော့ကိလေသာရန်သူတို့ကိုအရဟတမေ့ဉာဏ်တန်လျက်ဖြင့်အကျွမ်းမဲ့ပေတတ်တယ်ဟောမြတ်စွာဘုရားကအရဟတမေ့ဆိုတဲ့ဉာဏ်တန်လျက်ကိုကင်ပြီးတော့ကိလေသာရန်သူကိုအပြီးပိုင်းတတ်တယ်ပေါ့အဲ့ဒါကိလေသာကိုသူကဘယ်လိုအဓိပ္ပ
ဖြစ်စေတတ်သောတန်တရာဝရှင်ရဲ့ကိုဖြစ်စေတတ်သောမကောင်းတဲ့ယုတ်မာတဲ့အကြောင်းတရားနောက်အကြောင်းတရားဖြစ်ပြီဆိုတော့အကျိုးတရားကိုဒီမှာရက်လို့မရဟုတ်လားဒါကိလေသာဆိုတာပူလောင်ခြင်းဆင်းရဲခြင်းရဲ့အကြောင်းအဲ့ဒါကိုသူဘယ်လောက်ထိနည်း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 ချုပ်မိအောင်ပြောတာတော့ဘူလောင်ခြင်းဆင်းရဲခြင်းဆိုတာကိုအဘယ်ဝရှင်ရဲ့တန်တရာဝရှင်ရဲ့ဤအကြောင်းနဲ့ဟုတ်လားပြောဖို့လေအလုံးထင်
ကိလေသာရန်သူတို့ကိုအရဒမေညံတန်လဲဖြင့်အကျွင့်မဲ့ပေတ္တဝါသနာအငွေ့အတတ်နဲ့တကွာထိုတထောင်၅၀၀တော့ကိလေသာတို့မှာဝေးကွာဟောရသော်ဗျာကိလေသာကိုပေတ္တတာကဝါသနာနဲ့တကွာတတ်တာအရဟန္တာတွေလည်းကိလေသာကိုအပြီးပိုင်တတ်တာပဲသို့တော့ဝါသနာကြံနေလို့ဆိုတယ်ဒါမျိုးဆိုဗျာနဲ့ရဟန္တာတို့ရဲ့ထူးခြားချက်ပေါ့နော်အေးအဲ့ဒါလို့ဝါသနာအငွေ့အတတ်နဲ့တကွာတခါလဲပေတ္တတယ်ဆိုတာလဲအရဟံဂု
ေးกว่าစိတ်ကိုရနိုင်ပင်မကောင်းမှုကိုမပြုတယ်ဟောသာမန်ပညာရှိသူတော်ကောင်းအမိခံတဲ့ပုံကိုယ်တွေဟာနော်လူရှိသူရှိမှန်တာလေများသောအားဖြင့်အကုသိုလ်ကိုရှောင်ကြတာပေါ့နော်ကိုရမှာဆိုလို့ရှိရင်မဟုတ်တာကိုလုံမိတတ်ကြတယ်ပေါ့မြတ်စွာဘုရားကစိတ်ကိုရမှာတောင်မကောင်းမှုကိုမပြုဘူးမကောင်းမှုဆိုတာကကာယကံရှိတယ်ဝစီကံရှိတယ်မနောကံရှိတယ်ဘယ်မကောင်းမှုမှမြတ်စွာဘုရားမှာမရှိဘူးဟုတ်လားအဲ့ဒါလည်းပဲအရဟံဂုံရဲ့အတိပ္ပယ်တစ်မျိုးစိတ်ကိုယ်ရနိုင်ပင်မကောင်းမှုကိုမပြုဖြစ်မှုကြိမ်ဖန်အတန်တန်လေတသောတန်တရားစိတ်ဤအထောက်အကန့်တို့ကိုဖြစ်စီတယ်တန်တရားဆိုတာဘိန်းကြီးတစ်ဘိန်းလဲနေတာနဲ့တူလို့နော်ဆက်ဆိုတာဆက်ကပါဠိစကားကဆင်းသက်လာတာနော်ဆက်ဆိုတာလဲနေတဲ့သဘောလဲပတ်နေတဲ့သဘောအဲ့ဒါဦးဇင်းတို့ဆိုကြပါစို့ဘိန်းတစ်ဘိန်းကိုမလဲသေးခြင်းမူဆိုရင်ဒီဘိန်းကိုဖြစ်စီပြဖို့လိုတယ်အဲ့ဒါသူကဘလို့ရေးပြတာတော့တန်တရာစက်ဤအထောက်အကန့်တို့ကိုဖြစ်စီဥရှင်တို့နော်လေပင်ကြီးတစ်ပိန်းဆိုကြပါစို့နော်ကလေးကောင်မကောင်မရှိတယ်ဘေးကအကိုဝိုင်းဝိုင်းကြီးကိုဥရှင်တို့ရက်စီမှာတော့တကူလို့ခေါ်တယ်ပေါ့နော်အဲ့ဒီတကူနဲ့ပရောင်းကြားထဲမှာဘာတွေရှိတော့ဓာတ်တွေရှိတယ်နော်ဆက်ပိန်းဆိုလို့ရှိရင်လည်းပဲပြင်မကဂွေကြီးရှိတယ်ကလေးကောင်ကဝင်ရွတ်တက်တဲ့ချက်ကလေးရှိတယ်ပေါ့အဲ့ဒါနဲ့ဘေးကဂွေကြီးနဲ့ဟိုဘာတွေနဲ့ဆက်တာစမုတ်တန်တွေနဲ့ဆက်တာအဲ့ဒီစမုတ်တန်တွေကိုဒါဓာတ်လို့ခေါ်တယ်ဟုတ်လားအဲ့ဒီဒေါက်တွေကိုဖြစ်ပလိုက်လို့ရှိရင်ဘရောင်းနဲ့တကူနဲ့ကအဆက်အဆက်မရှိတော့တဲ့အတွက်ကြောင့်ဒီဘိန်းဟာလဲလို့မရတော့အဲ့ဒါလိုပဲဒုက္ခဆက်ကိုမြတ်စွာဘုရားကဖြည့်ဆည်းပစ်တယ်ဒါဒီအရဟံဂုံရဲ့အတိပ္ပယ်တစ်မျိုးပေါ့ဟုတ်လားပြီးတော့ပြောတော့ကြီးကဲလွန်မြတ်ဂုံတကတ်ကြောင့်လူနဲ့ပြမှာတတ္တဝါအလုံးတို့ဤပူဇော်ထုကိုခံယူတော်မူခြင်းကထိုက်တန်တော်မူပြီးတော့
ဒီလားသမားရိပညာဝမုတိမုတိညာနာတန္တနာနောအလွန်ကြီးကျယ်မြင့်မြတ်တဲ့ဂုံအရာမှာမြတ်စွာဘုရားဒီအသာဆုံးအမြတ်ဆုံးဖြစ်တယ်ဒါကြောင့်ဘေဒရဝမျိုးမဆိုရဲ့ပူဇော်တာကိုခံတိုက်တယ်ဒါအရဟံဂုံရဲ့အဓိပ္ပာယ်တစ်မျိုးအဲ့တော့အရဟံဂုံရဲ့အဓိပ္ပာယ်၅မျိုးဒါကြောင့်ဘေဒဘောင်တို့ကောင်တို့ဧကန္တနိဗ္ဗိဒါယစင်စစ်ဧကန္တန်တရားဝရှင်ရဲ့ကိုညီငွေတဲ့ဉာဏ်ကိုရခြင်းန
chu sâu nè thà vô u ba thà mai ya bồ đề lòng đại nhảy lu ý đề thà vô hậu là a bề nhà ya chu do nhảm chiến ti đề thà vô tam bồ đà ya chu thuyền bì đồ ti đề thà vô ni ban nhà ya ni ban chăn thà vô nhắm mắt biểu đề thà vô đi lu chu chư du đi vô giá chân đề soi nè bát đệ nó chu lòng nhà đề tất ti ở đây tất ti cả bề ayong vô ayong chu bì đồ chế đề tất ti lẽ nhớ soa bề ya công vô ayong chu bì đồ chế đề tất ti hậu là đã trong phía ấy công vụ và mà ông mi mà nhà để đi đi à đi à con sinh gặp lụp bệnh đó chú nhà đó đi xem nhiều nó xem nhiều đồng biểu mà hậu là đã khu tìm nhiều nó bảo là nó đi nó hỏi đi à đó tao chỉ uzen độ chế gì biểu bộ chỉ mi nhà mà mua bảo hậu là ấy đâu uzen độ chú đi à đi sẽ tòa nhà nó ở đâu làm nhà soạn việc đàn đủ hoa là mà về ít cả đàm bảo bị quỷ bảo vi đó bù lì cái đó ít cả đàn nếp bi ra ya vi ra cái ya ni ro ra ya u ba tham ya bình nhà ya tam bồ ra ya ni ban ya tam bồ đề thi nó được khu đô địa của quan nhà mới xuất hiện số lượng biểu cái đấy chú chỉ được khuôn miêu của xã lý mới ở đây được khu đô địa của ba lê số đó tam ma nô đề thi nó ở đây đâu chứ nó ở đâu chỉ chỉ mới biểu đâu hả tam ma nô đề thi số đó chỉ là ba đâu thế ai ye công chỉ chú của phạm ba ông mẹ mày ya đấy đề thi hồi vậy là đệ đi rồi đệ đi về nó sau đó qua đệ đi cả bây giờ công vụ ông mẹ mày ra đệ đệ đi à khu đệ đi cả bây giờ công vụ ông mẹ mày ra đệ đệ đi hồi vậy là đệ bây giờ công vụ ông mẹ mày ra trên này xuống như thế bây giờ công này cô zen linh linh mama chuyên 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 nào để tháo bộ lỗ mày bỏ đệ bây giờ công số đó này về sinh địa bên bây giờ mà về từ đó ông nhớ số bây giờ chín chục bì rồi hồ ra cái bên ba này chào ba tất cả đó bao gồm đa đa mô tân đệ thi co agali co ihi badi co obani co pisada urita bo vinyohi nó tất cả đa số ra tu ekha đa tu số ra con số ekha đa số ra hô biến đa ra nhớ số biến hô đa để tiếc mà nên nhớ đi con số hô đa để tiếc để chỉ biết bỏ thì nếu mà ujino con số hô để số ra ga mà mang gang gang hô đa để a chú xí để lu biểu hiện được cái a chú xí xí hoa đà để đây à mang cái gì a chú xí gì ngô gì nhau này bảo công số à số đấy sao cả hậu là đam nhớ số bây giờ đây à rồi đi ha mà lên mà này chú lấy xí để đa gu tua khả đa tu ek khả đa đi lo chém nhau na lấy à mà nó ê tua khả đa bi lo vào đâu tan đây thì có tan đây thì cả số đó cô ra tin này đam nhớ số bây giờ đây à số đó vào đâu cô ra tin này này số lô ra ga, ô, mỗi số đó ye, ô hà ra này biểu âm ấy cho nên, tu miếng bớt sắp xả để lăn xuống bì đồ mà đoạo, tu miếng biểu lô, cô cô đang lên nam lên bên này, cô cô đang lên mất tia bên này, ô hô la lô, ở đâu lì đi, nó na lên đại đệ đệ à, mà hô hô, cô chú ra ở đâu chỉ mới cho nên, cô đang tin này này lấy mà khai áo, hô la, đào quốc tân đi thi ca lô biểu, bà lông âm ác anh chơi xì đồ, đệ à ye tháp hoa đệ à ga, hô la tân đệ thi ca bi đồ ba đồ agalika số ra nó chế im sai về nè chú bê ra nó đây à gì đó bao cả nó chẳng là đục khang số ra chú cố giả bộ đồ chế im sao gì à mình lo bộ thì nên bảo chân đồ agalika không ya mâu cha ga nó mấy nhàn li ba đà nè agalika không thay điều nó mấy nhàn li ba ga rồi tu à mấy nhàn số ra chỉ bi ra nè phu nhàn số bi ra đam bi ro chẳng là đây đó bao đam chết đâu nó cả làm cháo, nó đi đi cha cha, mốc cha đi cha bảo agalika công thay để địa gặp vào lề lùm mây ấy, mây nhàn lề vào, tu đó chân đấy tu đó không địa để cứ tu địa để hà về, để chỗ đi vua để chỗ bê ra chi để nó vua thì xong rồi mà lâu bỏ, nó để chỗ đi nè đoạn đi la đoạn đi ye đoạn, để chỗ suy nghĩ khúc chỗ ra lấy đà này, nó cái này ấy chán nào rồi, tại mà mây nhàn lâu đó cả làm cháo lù biểu lù mây à, bởi vì anh xem nó biểu lù đó, già đấy bỏ. Đại chúng địa ấy có agalika số này đi thấy về nó agalika bi lo vào ehi badika số này ehi lava o bada chi sa ma shu sa ma nó chu sa atu chi sa ma con nó lo mồm miên nó lo
ကိုမျိုးတာကိုနားထောင်မဲ့လို့ထင်ရတဲ့လူမေတ္တာရှိတဲ့လူတွေရဲ့အပေါ်မှာမြားစွာတိုက်တွန်းတိုက်တဲ့နော်တိုက်တွန်းခြင်းကိုခံယူတိုက်တဲ့သူတော်ကောင်းတရားပေါ့ဟုတ်ရလားဒါအေးပတိကရဲ့အဓိပ္ပာယ်အေးပတိကပြီးတော့ပါလို့ဗျာဩပ္ပန္နေယိကဩပ္ပန္နေယိကဟိုကြတော့ဥစဉ်ကတော်တော်သဘောကျတယ်အကျဉ်းတဲ့ဂုံတွေလည်းသဘောကျပါတယ်ဒါဒီဩပ္ပန္နေယိကကိုအထူးသဖြင့် စိတ်ထဲမှာနှိမ့်ချတယ်ပေါ့ဥပ္ပန္နေယိကဆိုတာဘာလဲဆောင်းထားတိုက်တယ်ဆိုတဲ့အဓိပ္ပာယ်ဟုတ်လားဒီနေရာမှာပိဋကပေါင်းတဲ့တော်ကဥမာအဖြစ်နော်ဓလုံးဓလုံးဒီဓလုံးကိုဆောင်းထားရင်ကာယသတိလည်းပြီးမယ်အစီတဲ့တို့သူများလောက်ကြံတာတို့မဖြစ်နိုင်ဘူးမခံရနိုင်ဘူးဆိုကြပါစို့ပိယသတိလည်းပြီးမယ်မြင်တဲ့လူတိုင်းကချစ်မြတ်နှုံးမယ်ဆိုကြပါစို့နော်ဓနသတိလည်းပြီးမယ်ရှာတိုင်းဖွေတိုင်
ကျားဘူးတယ်ဟုတ်လားတော့မသိပါဘူးဟုတ်လားပါလေဆောင်းထားတာကောင်းလုံးတော့ဟုတ်လားဒါကလောကီချမ်းသာကိုဖြစ်စေတဲ့အဲ့တော့ဒီဝိဇ္ဇာအတက်ပညာတွေဆိုတာတချို့ဟာတွေကထူချားတယ်နည်းနည်းတယ်စမ်းကြည့်တယ်ပြောလို့တော့မရဘူးပေါ့ဟုတ်လားနားမလဲပါဘူးဦးဇင်းတော်ကတော့နော်အဲ့တော့သူတော်ကောင်းတရားဆိုတာအဲ့လိုမျိုးကောင်းလုံးလို့ချမ်းသာလုံးလို့အလုပ်ထားတယ်ဆောင်းထားတဲ့နေတဲ့ဆောင်းထားတဲ့နေကိုယ်န
ဒီတော့ကောင်းတရားကိုကိုကကိုယ်တန်တာမှာဖြစ်စေသောအဖြင့်ဆောင်းထားမယ်ဆိုလို့ရှိရင်ဒီတူတော်ကောင်းတရားကကိုယ်ကိုဒုက္ခတွင်နေကနေထုတ်ဆောင်ပြီးတော့ချမ်းသာဒုက္ခတွေကိုရောက်အောင်ပို့ဆောင်လိမ့်မယ်ဟောဆောင်းကိုသုံးလုံးတောင်ပြောသွားသူ့ကိုကိုယ်ကဆောင်းထားမယ်ဆိုရင်သူကကိုယ်ကိုဒုက္ခတွင်နေကထုတ်ဆောင်ပြီးတော့ချမ်းသာခြင်းတွေကိုပို့ဆောင်လိမ့်မယ်အဲ့ဒါလို့တာဝန်သူကယူတယ်ပေါ
ดาวุริตะโบวิญญูหิอะนั่นแหละตบอจะเสียก้าวหน้ามาเว้ยเนาะดูระวังเตียนสอดาเป็นกูดักขันญัญปัญญาရှိတဲ့ပုဂ္ဂိုလ်တို့တည်တာလဲခံစားတိုက်တယ်တည်တိုက်တယ်เนาะတုံတန်ယုံလို့မတည်နိုင်အောင်အဲ့လိုပြောလို့တရားကတရားကလည်းအရှင်ခွဲသေးတာလားလို့စောရကတည်းဆရာကြီးတယ်ဟုတ်တယ်ခွဲတယ်လို့ပဲပြောရမှာဟုတ်လားညံမရှိဘဲနဲ့တော့မတည်နိုင်အောင် ဟုတ်လားဘုန်းဆရာတို့ကတုံတန်ယုံပစ္စည်းကိုပစ္စည်းအနေနဲ့ပြောမယ်ဆိုရင်တုံတန်ယုံပစ္စည်းလို့ပြောလို့မရဟုတ်လားဒါကြောင့်ပိဋကတ်ဘောင်တို့ကောင်တို့လောကီပစ္စည်းတွေမှာတောင်မှတချို့ပစ္စည်းတွေကမွန်မြတ်လွန်းလို့အစဉ်အတန်းတစ်ခုရှိမှဒါကိုသုံးဆောင်နိုင်တာရှိတယ်ဟုတ်တယ်မို့လားတရားဆိုတာလောကကြီးမှာတန်ဖိုးအကြီးမားဆုံးအစဉ်အမြင့်မားဆုံးအရာတစ်ခုဒါကြောင့်ပင်ကိုညာဆိုတာမပါဘဲနဲ့
ကိုမြင်မအောင်အရင်ကြိုးစားဖို့လိုတယ်။ဟုတ်လား။အတိညာမြင်မလေးလေးဒီတရားရဲ့ချမ်းသာကိုခံစားရလေးလေးပဲ။ဟုတ်လား။ဒါကြောင့်ဘေးသာပေါင်းသူတော်ကောင်းတို့တရားရဲ့ဂုံတော်တွေဆိုတာလေအဲ့ဒါလိုလေးနဲ့တဲ့သဘောမရှိဘူးလား။ရှိတယ်။အဲ့ဒါကိုစဉ်းစားမယ်ဆိုလို့ရှိရင်စောစောကပြောခဲ့တဲ့အကျိုးကျေးဇူးခုနှစ်မျိုးကိုရနိုင်တယ်။ဒါဒုတိယမြောက်တတိပေါ့။နောက်ဦးဇင်းတို့တတိယမြောက်တတိတန့်ပြီးတော့ပြောရပါစို့။ဟုတ်လား။တတိယမြောက်တတိကျတော့ဘာပြောတော့ဆိုတော့တန်ဃာနှုတ်တတိတဲ့နော်ဗုဒ္ဓနှုတ်တတိဓမ္မနှုတ်တတိတန်ဃာနှုတ်တတိတန်ဃာနှုတ်တတိဆိုတာကတန်ဃာတော်ရှင်မြတ်တို့ရဲ့ဂုဏ်ကိုအဖန်မအောင့်မေ့အမတ်ရတဲ့တတိပေါ့ဒီနေရာမှာတန်ဃာဆိုတာကသမုဒိတန်ဃာရှိတယ်ပရမတ္ထတန်ဃာရှိတယ်သမုဒိတန်ဃာဆိုတာကဥရှင်တို့လိုမျိုးပေါ့တိမ်ထဲမှာတန်ဃာတော်ရှင်မြတ်တွေကကမဝါစာဝိုင်းဖတ်ပြီးတော့ဒါတန်ဃာလို့အတိမတ်ပြုကြဆို့ဆိုသဘောတူညီပြီးတော့ကမောဟနဲ့သမုတ်လိုက်လို့ဖြစ်လာတဲ့တန်ဃာအဲ့ဒီသမုဒိတန်ဃာမှာတော့အကောင်းရှိတယ်လို့အဆိုးလည်းရှိတယ်။ဒါပေးတဲ့သဘောပေါက်ပါတယ်ဟုတ်လား။အေးပရမတ္ထတန်ဃာကျတော့ဘာပြောတာတော့မဉ္ဉံဖွဉ္ဉံဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုထားကြတဲ့ပုဂ္ဂိုလ်တွေအရိယာပုဂ္ဂိုလ်တွေကိုပရမတ္ထတန်ဃာလို့ပြောတာဟုတ်လား။အဲ့ဒါလို့သီလသမာဓိပညာနဲ့ပြည့်စုံကြတဲ့သမုဒိတန်ဃာအရိယာတန်ဃာတွေကိုသူတို့ရဲ့ဂုံကျေးဇူးတွေကိုကိုဟာကောင်းကောင်းနားလည်ပြီးတော့အောက်မေ့ရမယ်အမှတ်ရရမယ်ဒါဆိုရင်တန်ဃာနှုတ်တတိပေါ့အဲ့တော့တန်ဃာဂုံကြတော့ဘယ်နှပါးရှိတယ်လို့ကြားဖို့ထားတော့ကိုပါဥပတိပါဏကောင်းကောင်းကျင့်တယ်ဥစုပတိပါဏရိုးရိုးသားသားကျင့်တယ်ညာယပတိပါဏမဉ္ဉံဖွဉ္ဉံကိုရဖို့အတွက်ရှေ့ရှုပြီးတော့ကျင့်တယ်တာမိစိတ်ပတိပါဏအယူအသေးခံယူခြင်းနဲ့ထိုက်တန်အောင်ကျင့်တယ်ဒါကိုဦးဇင်းတို့အကြောင်းကုန်၄ပါးလို့ပြောပါတယ်ဟုတ်လားဒီအကြောင်းကုန်၄ပါးကတော့ပေးတဲ့ပေါင်းသူတော်ကောင်းတို့နောက်သီလသမာဓိပညာနဲ့ပြည့်စုံကြတဲ့တန်ဃာတော်ရှင်မြတ်တွေမှာမရှိဘူးလားရှိတယ်
ဲ့ဒီအကြောင်းကုန်လေးပါးနဲ့ပြည့်စုံအောင်ကျင့်သုံးလို့အကယ်၍မြတ်မဉ္ဇဉ်ဖွဉ္ဏကိုရခဲ့မယ်ဆိုလို့ရှိရင်တော့ယတိတံသတ္တရီပုရိသယုဂာနိအထပုရိသပုဂ္ဂလာကိုယ့်ရဲ့နှုတ်ဖျားထဲမှာတိုးနေတဲ့ပါဠိလေးတွေရဲ့အဓိပ္ပာယ်ကိုသိအောင်လုပ်ထားမယ်ဆိုရင်အလွန်ရသာရှိမှာပေါ့နော်ယတိတံသတ္တရီပုရိသယုဂာနိနော်သတ္တရီဆိုတာတော့တော့သိမှာပါ၄မျိုးဟုတ်လားပုရိသယုဂာနိယောက်ျားမြတ်အစုံ၄စုံဆိုတော့၄စုံဆိုတော့၈ယောက်ပေါ့နော်အထပုရိသပုဂ္ဂလာဟော၄စုံအစုံအဖျင်၄စုံနော်တမျိုးချင်းရည်မယ်ဆိုရင်တော့၆၆ဟောရှင်းရအောင်ပေါ့ဟုတ်လားအေးအဲ့ဒီအရိယာပုဂ္ဂိုလ်ရှင်းရောက်တော့ဟာတဲ့အာဟုနေရောအရဝေးကယူလာတဲ့ဝတ္ထုပစ္စည်းတွေကိုတောင်းအလိုခံယူခြင်းကထိုက်တဲ့ဂုံရှိတယ်ပေါ့ပါဟုနေရောဧည့်သည်အလုံးကထားတဲ့ရည်မှန်းထားတဲ့ဝတ္ထုပစ္စည်းကိုတောင်းအလိုခံယူခြင်းကထိုက်တယ်ပေါ့ဒက္ခိနေရောမြတ်သောအလိုကိုခံယူတိုက်တယ်အင်စလိကရဏီရောလက်အုပ်ချီမှုရှိခိုးခြင်းကိုခံယူတိုက်တယ်နော်ဒီလိုမြင့်မြတ်တဲ့အလုပ်တွေကိုလုပ်မယ်ဆိုရင်လုပ်ရတဲ့ပုံကောလုပ်တဲ့အလုပ်နဲ့မကာမိတဲ့များမြတ်သောအကျိုးကျေးဇူးကိုရနိုင်တဲ့အတွက်ကြောင့်အလူခံယူတိုက်တယ်ဆိုတဲ့ထိုက်တယ်ဆိုတဲ့စကားလုံးလေးနဲ့သူကသုံးတာဟုတ်လားအရှဝေးကတောင်ပင်ပန်းပန်းယူလာတာကိုသူအလူခံယူတိုက်တယ်အဲ့ဒီအလူရှင်မှာသူလုပ်လိုက်တဲ့အလုပ်နဲ့နော်မကာမိအောင်အကျိုးကျေးဇူးတွေများစွာရနိုင်တယ်ဒါကိုပြောတာနော်အေးပြီးတော့ပါတော့ပစ်ဟမ်အနုတ္တရံပုံညက်ခိတ္တံလောကတနော်ဒီလောကလုံးရဲ့ကောင်းမှုတည်းဟူသောမျိုးစေ့ကိုစိုက်ပျိုးကြီးချရာလေယာမြေကောင်းတစ်ဖွဲတောင်ဖြစ်တယ်တဲ့ဟုတ်လားအလှခံခြင်းတူပေမဲ့လို့သူ့ရဲ့သီလသမာဓိပညာနော်အရိယာပုဂ္ဂိုလ်ဖြစ်သွားပြီဆိုလို့ရှိရင်အလွန်မြင့်မြတ်သွားတဲ့အလှခံပုဂ္ဂိုလ်ဖြစ်သွားတယ်ပေါ့နော်မြေချင်းတူပေမဲ့လို့မြေကောင်းတာချင်းမကောင်းတာချင်းမတူဘူးနော်တချို့မြေကအလွန်ကောင်းတော့နည်းနည်းလေးပုံတော်ကရောစိုက်လိုက်တာနဲ့ပဲသူကအံ့ဩလောက်အောင်တီးနံကထွက်လာတာမျိုးပေါ့ဟုတ်လားအေးဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့တန်ဃာတော်ရှင်မြတ်တို့ရဲ့ဂုံကိုလည်းပဲအဲ့ဒါလိုကိုကကြွညံ့ကျင်ကျင်နားလည်အောင်လေ့လာသင်ယူမှတ်သားပြီးတော့ဒါကိုအဖမန်ထက်ထက်အောက်မေ့အမှတ်ရမယ်ဆိုရင်ဒါကိုတန်ဃာနှုတ်တည်းအဲ့ဒီတန်ဃာနှုတ်တည်းဟာလည်းပဲစောစောကပြောခဲ့တဲ့အကျိုးကျေးဇူး9မျိုးကိုရာစီလိမ့်မယ်ဒါကြောင့်သူသည်တရားဖြစ်တယ်သူသည်ဝိနည်းဖြစ်တယ်သူသည်တတ္ထသာသနာမြတ်စွာဘုရားအစိုးမဖြစ်တယ်လို့စောစောပိုင်းတုန်းကပြောထားတဲ့နော်တရားလေးနဲ့အချိတ်ဆက်မိမိဆက်ဆက်ပြီးတော့လည်းပဲမှတ်သားဖို့လိုမယ်ပေါ့နော်အေးအဲ့တော့ဦးဇင်းတို့တတိယမျိုးတွေကဘယ်နှမျိုးရှိသွားပြီတော့သုံးမျိုးရှိသွားပြီနော်နောက်ဦးဇင်းတို့၄ခုမြောက်ကပါပြောတော့ဆိုတော့သီလနှုတ်တိတဲ့နော်သီလနှုတ်တိဆိုတာကကိုယ့်ရဲ့စင်ကြယ်တန်ရှင်းနဲ့ကိုချင်းသီလကိုအဖတ်မအောင်မိအမှန်ရတဲ့တတိဒါကိုသီလနှုတ်တိလို့ခေါ်တယ်ဒီသီလနှုတ်တိဆိုတာနဲ့ပတ်သက်ပြီးတော့နည်းနည်းကြိုးစားရှိတယ်ပေါ့ဘာဖြစ်လို့ဆိုတော့သီလနှုတ်တိဖြစ်ကျင်တယ်ဆိုလို့ရှိရင်ပထမဦးစွာကိုယ့်ရဲ့သီလကအရင်တန်ရှင်းဖြူရှင်ဖို့လိုတယ်။ဟောလိုအပ်ချက်ကရှိလာပြီနော်။စောစောကကိုကဖယားကုံတရားကုံတန်ခါကုံကိုပွားများကျင်တယ်ဆိုရင်အဲ့ဒီဂုံတော်တွေကရှိပြီးသား။ကိုကတည်ဘူးအောင်သာစူးစမ်းပြီးတော့မှတ်သားပြီးတော့ပွားများမယ်ဆိုရင်လွယ်လွယ်လေးမရဘူးလား။ရတယ်။ဟောသီလနှုတ်တိကြတော့ကိုမှသီလမဖြူရှင်ဘူးဆိုရင်ဖြစ်နိုင်။ဟုတ်လား။ဒါကြောင့်ပိဋကတ်တို့ကအရှင်တို့ကအကျင့်ပေးတဲ့သဘောအနေနဲ့ပြောရင်တာကနော်သီလနှုတ်တိဘာဝနာရဲ့အကျိုးကျေးဇူးကိုခံစားနိုင်ဖို့အတွက်နော်အဋ္ဌံပါရမီလေးနဲ့ကူပြီးတော့သီလကိုဖြူစင်အောင်ကြိုးစားသင့်တယ်လို့ထင်တယ်။ဘာလို့ဆိုပုထုရှင်ဆိုတာကဒီ၅ပါးသီလကိုပြည့်စုံပါပြီအမြဲတမ်းဝရလုံပါပြီလို့ဘယ်သူမှအာမမခံနိုင်ဘူး။ဟုတ်ရဲ့လား။အေးအတ္တကောက9ရက်တန်သည10ရက်တန်သည်နော်အဋ္ဌံပါရမီတန်ပတ်ကလေးတင်းပြီးတော့မဟုတ်လား။ဒီရက်အတွင်းမှာဘလို့အကြောင်းကြောင့်မှငါဘယ်လိုသရဝါလေးကိုမှဘာကောင်လေးကိုမှငါမတတ်ဘူးเนาะသူများပြည့်စည်ကိုဘလို့မှငါမတရားမယူဘူးဟုတ်လားကာမကိစ္စမဖောက်ပြန်သေးရဘူးဟုတ်လားလိင်ညာတဲ့စကားမပြောဘူးငူရစီဝါအယက်သေးစားမတုံဆွဲဘူးတကယ်လို့အခက်အခဲဖြစ်နေဆိုရင်ကိုကိုကိုမေးပေါ့မင်းဓာရီလွန်ကျူးမှမင်းဘဝကအသက်ရှင်လို့ရမှာလားမေးပေါ့ဟုတ်လားဓာရီလွန်ကျူးမှမင်းအသက်ရှင်လို့ရမှာလားဆိုကြပါစို့ပိန်ချောင်လေးတစ်ကောင်ဖြစ်နေတယ်ကြောင်လေးတစ်ကောင်ဖြစ်နေတယ်ဆိုရင်တော့အဲ့ဒီပိန်ချောင်လေးကတော့သူများအသက်ကိုသူကမတက်ဖဲနေလို့မဖြစ်ဘူးလေဒါမတက်ရင်သူစားရတဲ့အမှမရှိဘဲကိုကပိန်ချောင်မှမဟုတ်ဖဲနေသူများအသက်မတက်လည်းဖြစ်ပါလေတကယ်တမ်းမတက်လို့မဖြစ်ဘူးဆိုတာကိုကမဖြစ်နေတာလို့ဦးရင်ထင်တယ်ဟုတ်လားထိုးရပါတို့တခါလေလက်ဟိုပင်လေတဲ့ကကျွန်းလေးမှာတငါသေးသေးချားထဲမှာမွေးဖွားလာလို့ဒီလိုမှမလုပ်ရင်လည်းပဲမရဘူးဆိုရင်လည်းပဲနည်းနည်းတော့စဉ်းစားရတာရှိတယ်ပေါ့ဒါတောင်မှတကယ်စိတ်ကောင်းနှလုံးကောင်းရှိတဲ့လူကိုချင်းသီလကိုတန်ဖိုးထားတဲ့လူကတော့အဲ့ဒီအနေအထားမျိုးကနေရုန်းထွက်နိုင်အောင်ကြိုးစားတာပါပဲအဲ့တော့ပိဋကပေါင်းသူတော်ကောင်းတို့တကယ်လို့မြန်၅ပါးသီလနဲ့ပတ်သက်ပြီးတော့အခက်ခဲဖြစ်နေတယ်ဆိုရင်မင်းဒါမလွန်ကျူးလို့ရှိရင်မင်းဘဝရှင်လို့မရဘူးလားဆိုတော့မိကုံးလေးနဲ့မေးကြည့်ပေါ့
xin lúc mấy nhà vua sửa đẹp chỉ bị xuống đâu đó đó cô ta nói gì à con này bị lục biểu của bài sửa rồi không được mà là xin là gì nó ấy đã chẳng biết được bằng từ đâu mà đâu anh ta lục cô à để thằng ba đi mì lấy cù nhì bì rồi cô chỉ tin là cô phiêu xin ao luôn con này lão lùng đó vậy biến xin ta biến xin ta xin là lục xin cô lục lại đàn này mà cam mì để chín năm mua cô nhà này này ô ngài lù lù tu tu lên này lại đấy xin là gì nó để cái gì mà hiểu là ấy ở đây cô chỉ tin là sao đó lúc đó khắp bao bao lúc đó tin là ấy chú chỉ tôi của bì bì hoa mà khán giả là bây giờ cô chỉ tin là này bì trong lối xe nó xí vào ấy lồng bì lên mà lúc hoa bây giờ phiền lúc đó cái thằng nào đó bỏ qua hoa lúc ấy xí vào ấy xem bì đấy ấy nào đến giờ này hiểu là ngắm tin là bì trong ấy xí vào ấy bì lên mà lúc đó lại hoa đó là gì nó tin là này bì trong này bao cô hoa xí trong ta là bì lên lúc đó hoa đấy xí vào ấy sửa đã đã lên về dùng hoa được cái dùng là nó mất đi thì cái lâu mà lâu rồi đó thì giống chim mũi anh em nhau bảo mà mũi tì ra là bọn nó thì ta chẳng biết được bọn tôi đâu không đâu thì tì là đâu tì này mà ắt lù lì u chẳng làm cho chỉ mà để hậu là thì ta chẳng tì là đâu tì cái đó ship phố tì là chuyện xin chế bộ lù tì để sửa lại liu tì thay nhà mẹ bọn thì ta gặp liu miao tì tì hậu là nào ngã u miao chú chỉ du khôn em yêu của ship phố chỉ này để tì cái bà lấy sửa sa ga đâu tì sa ga đâu tì cái đó tì khai khai xí mà lù mệt chưa bảo mình rồi thấy tên này son lông mu bê cam mu lù ram mu gà rồi lù đai mà xịt tháp vậy ta hiểu được không la là bồ đào bà ta quên đi mà bồ đề cha đó bà ta già đi mà lấy về ở đây lấy ở đâu mà lấy xịt tháp vậy thì nay mà u chân đồ cô lù đai cả bê đai cả này cả mà lần tan xin này xịt lì này phi phu xin này lì nhớ lên cái kinh nghiệm lì lù lì bê cái mấy số nó bố cao này bố nó nhà chỉ lù cái nhà mấy lù mà đóng số vào hiểu là đặc biệt mấy xin xin chia chia tân tân xin xin li lu ghê bù rô lu rê bù xin là lùng phong mèo ngồi lên lu ghê bù rô lu rê bì ở đà lì bù bìm bì rô âm mà yà yà mê đó lu rô mà bì đà gà đà nà xì rê nà bìm xin là lại bì xin nhìn lại bì xù rô tất đi chà rô bà vò nà bì tò hà hù là đà nà nè bà vò nà nè gà xin à tò rô quà tò hà rê bò xin nè đù à bù bì rô chì nì rê tà bò bò hù yà là ê ta chăm bì tà bò tù rô gà ngã gu miao chú sa ở thôi nhà mẹ tết đi đi ra cả sa ga nấu tết đi bì ro ba bìo rong xong rồi đi vợ da nấu tết đi để hổ là đi vợ da nấu tết đi xong ra chờ nên nên bìo bột lô mẹ bỏ nết đi gu tết đi nhà má tha bì ro nó mì mì tan da má xí để công nhân mua đi gu phan ban xin na là đi vợ da nấu tết đi xong ra đã thế nên nên đi bù bìo na lấy ông bìo mẹ nết gì mà giống như thế này nết đi ha tada tila tuda saga pinya đi từ đâu ông đi ngang miu nè bị giống lu ở đi bốc gọi là nếp chế đoạt giả lao ở đi lu nếp chế cổ phi sinh này nè ở đi tada tila tuda saga pinya ở đi từ đâu ông đi ha lê ngang mà lê xí để lu pin bì ro sen na ra sen nhà là âm mày ở đi từ đi gọi đi vào đàn đầu từ đi lu khỏi nó nếp đi gọi tất đi nhà mà tham bì ro áu lại đi tập hợp có nghe chú gọi bì thì mày có nghe đi ra đi ngang mà xí nè đi ho cô ấy có miệng mồm ai cũng biểu biểu biết là đấy, xí đấy giờ không ăn luôn đấy về, số này mới lột thẻ đấy, hiểu là, ở đó ở trên đó bây giờ bọn tôi đang đâu, ở đó rồi rồi, đi vào đàn nước đi biết phô rồi lên về, khé xin đi về đấy, khé cái bà luôn rồi, ở đi ta đã đi là tu đã saga biến nhà, ở trên cổ đàn đàm mà thấy đó là bị rồi ông lột thà mà, ở đó biến biểu rồi xin nhận lối nhà mà bỏ, hiểu được không ạ, thì ở đó ra đây anh xí ông lối nhà mình thay đổi lao cao chỉ cho biết là bọn nó ra địa sửa vào lại, bây giờ địa đang ngay giờ nam nhà đông mai công chi su nè càng càng nhà chú cố dùng chi ra, hiểu là tì la sửa vào đó cố chân tì la ngã ba tì la lùi anh tì đấy nó, tu đa sửa ra cha miền nhà, thì nếu mà cha miền nhà để sửa ra, mà tì lên về bám mà cha mà chú để sa miền nhà đông miền nhà đông sa miền nhà để ở tì thì có làm mà họ, hiểu là bám tì bị rồi đam bố mới chi để, cậu này anh mấy sửa lao về giàu là để ở tì ra rồi. Bà mà ở đó gặp đang vui xí để tiếc lo mà số này không, hiểu là đi nhà mà tụt đang số đó gặp, nhớ số bây giờ họ đã để sinh nhật vui chào, chăn là chào, tụt đang đi nhà để vô, nhà chỉ cha bố nào vui chào, lê là đã để mặt đã đã để sao bên này phải chịu đã để, mẹ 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 sống ra mẹ, tích con này số lối gì, nốt để ăn cũng nhà ông sống tham mẹ, hiểu là, bây giờ bà lúc tham đó sinh là tham mẹ, nào lấy tập bảo ông chú ra ở đâu đã để, ở đâu bà lúc khó đâu tụt đã, hiểu là. Bí đồ bà đồ Sa-ga gà rõ Khu biểu nì rè Sa-ga Sông lông mũ Sông chê mũ Bí đồ bí-nhà Bí-nhà sô ra chê rõ Nên nè biểu bù lô lạ Bí-nhà sô ra bà lê lù mê Amman đê-a gù tì-ra
Hola. Pinya sura, amandia gutida. Pinya nepa de biro, miaso abiaga. Udiata gaminia, lu, adlu, duduli, tibe, puene. Udiata gaminia, suraga. Tabawa de aru ye, chipola, je. Piaci dojen gutimian nale, tabo. Terebio aye. The garmadu inu ye kanama. Pisia, a chong shilo, de lezep chipo, chipo, nere. Tabawa de ari ye. Chibola, beer and now, chop yaw doare at the vogo, tea at the vo, and I will pin yano corn. Nakoya kanama, pizia, jong shilu, pipsin needed the bawa diam use of Michigula, she there. Not edit the bawa diariga, body don't do me, Ninje, Jaje, Nanje, Saje, Tije, Duije, Jemmy Amche, Eddie Chaosu ne put the death of our diari. Did Chaosu wish it ever? Hola. Dagalu, Tikanama, Chinida, Bama Hola, Eddie, Ninja, Jajin, Nanjan, Sajin, Tijin, Tuijin, Sude, Tibawa, Diaria, Leve, Pisia, a Jong Shilu Pieta, a Jong Mep Chidale Mahobu, Tazondioka Panzello Pandilu Piedale, Maho, Pisia, a Jong Shie, Balom Mepchichi, Mepchiche, Baluma Dalu Mia, Usilumia, Chiku Chime, Pisia, a Jong Mashibu, no, Balom Pepchichi, Mepchiche, Mepchibu, Hola, Tikanama, Chinida, the Bawa Diaria. ကိုယ်သဘောအတိုင်းဖြစ်နေတာမဟုတ်ဘူးဒါပေမဲ့ခက်တာကတော့ဥစဉ်တို့တွေကကိုယ့်ကိုယ်ကိုအလွန်ဆွမ်းနေငါသဘောအတိုင်းဖြစ်နေတာလို့ထင်တယ်ဆိုကြပါစို့ဥစဉ်ဥမာတစ်ခုပြောမယ်နော်ကိုယ်ဥစဉ်ကမိုက်ခရိုဖုန်းကင်ပြီးတော့ပြောနေတော့အတန်းကဒီခန်းထဲမှာအခြေအကြီးထွက်နေတယ်ဘယ်တော့နားလဲအလွန်ကောင်းနေတယ်ဆိုတော့အကြောင်းတွေကပြည့်စုံလုံလောက်နေတယ်အဲ့တော့ဒီကြားတယ်ဆိုတဲ့ကိစ္စကြ
But then good the most way in lowly, judging Lu Jare to him, judging Lu da Jalu Yare to him, Majajin Le Majalu Yamabo, Yadala, Maya, Jade I see in Jalala, Jade I'm seeing Sujabazo, a John Little Kuchuji, Nam Gondo, but Lauwe judging, judging, and then even Lauwe Suni Suni to Majaro, Jade so that the Bob Shi Gum of Shido, the Gukana Mam Shinida, go the Bola, Tomaho, a John Dia de Pizon, no Lau Pilarala. ดาเวดาเวเนาะตบาวะเตียะဆိုတာဒါပဲဆိုကြပါစို့လက်ဝါနှစ်ဖက်ကိုလွှဲပြီးတော့ဥစဉ်ရိုက်ထည့်လိုက်မယ်ဘာထွက်လာလဲအတန်ထွက်လာမယ်အဲ့ဒီအတန်လက်ဖွားတွေကနေရောက်လာတာလားလက်ဖွားတွေမှာတော့အတန်လုံးဝမရှိဘူးเนาะအတန်ဖြစ်ပေါ်ဖို့ဒီတဘာဝတရားဖြစ်ပေါ်ဖို့အတွက်အကြောင်းတရားတွေပြည့်စုံလုံလောက်တာလဲခါမှာအတန်ဆိုတာဖြစ်လာတယ်အဲ့ဒါဦးဇင်းတို့မန္တလေးကဆရာကြီးဒေါက်တာဦးစိုးလွင်
jari. Lawali ni fakir luai biru jari lelu. Adan tua lada jaro. Zuma an oya kau mamatiu de. Tergadang ada tu bawa dia ni ka. Acau dia pisong long long day long long day. Atte pih pih lada dia ni. Dahu kong kong nale tu bawa mesuji. Ini satu ka anda dah kau nale bodoh. Yangi ekeke mesinai. Hola. Tajam pita bantu orang tu. Di kan nama pih bola dia tu bawa dia ni ya. Acau dia pisong long long laye pih lada. Kudabo, tudabo, mabah. Hola. Adi pih bola dia tu bawa dia ni ya. Be tu bawa dia malah be. Di ni ram, mien ni ram, mesiu. Sese pih dah we si de. Sese pih dah lo si de. Tapi pih bira, bira. Mien ni esok, mien ni ramah. Mien bi bira le, nauta aditam mien le, era bira le, nauta aditam mien le. Tahu siapa dalam zat pih cinta bodi ya, pih ni ram dua jam. Lagi ramah tu ujian urut juga. Mien si ni ram, lu teh ni ram. Hola. Tengah orang agung lama, pisung dua rajin we. Belum tinggal ada kalau hari jahre kisah, no? Jadi biru. Hoda wa apa wa do? Si biru, mesiru. No di tawa wa dia ha. Belum tiden tidai dia tawa wa dia. Ela barang soro, anisa lakana. Eri anisa lakana aku amangkan ti mesuluh sih. Tahu mian semua bega pinya lohan. Hola. Ado nabi mana nabi ni jadi pukulnya. Tada tila tuda saga pinya. Di dalam orang dia ngamio jang turup saja lah. Adi nak apa sih kau sih ni ni? Adi dalam orang dia ngamio ha ngamale si de lu pihon biru senan seni. Ami maya de tadiu diwada no tadi. Ada ajumnya tu tadi si murega ku caw mio si tuai, no? Di mana ujian lu pihon biru biar jenih de. Di no tadi caw no tadi umian suami aga.
Bujino Mahanama Todan Surajiba, Sagandiba and Gotoma. Adam Yaswabiana Yiku Wango Dore, Mahana Mena Yiga, Yaswabiago made it. Pamiron Soro, Yaswabiare. Ariya Mepu, Yabida Pijari, Ariya Bokuria, Bawama, Balloni Jimshin, and Nimyaja Bada Lady. Adam made it. Made of Yaswabiaga, Mahanane. Ria Pietuajare, Ria Boguria, Bawama, and note the D. Chow Mubshe, Nimaya Ere. Buddha, note the D. Dama, note the D. Tanga, note the D. Tila, note the D. Saga, note the D. Divada, note the D. Pyogavi, no? Eddie Chow Mune, Nimaya Ere. Eddie Mamaswabia, Sabido, Amishida, Ulinga, the Boja, Raligo, Pyogenava. A coup Pyogere, Payaya Gungu, Ombe, Mayaja, San Shide, D. And note the D. Chow Munena, Nime Shui, Eddie Lun, Nini, Kaidama. Bogu Yatanama, Erilu Nini Kaitan Lima, Jaga Doda Moha, Tajua Tongjan de Tabo, Shigum Shiure. Hola, a Loma Jupchone, a Loma Dinine, a Loma Chana de Tabo Shire. Adrosena, Senya, Omid, the Diglishi Nide Chima. Hola, Pirom Yasuva Pasa Biorum Soto. We the Markadaya, Pesaya, the Mabado, we had a tea, not even at the Boja. We the Markadaya. Menyin tato, bazaya, tatawari, ya jarema, tamabado, nyin tate, we had a di, nido bogulu, ozati, suya made it. Hola. Di another di, chaubago, pomia, nere, ching lima, eribogua, menyin tate, luloga jima, nyin tate, gale, nene, lulu, suya made it. Luriga, tutu gogo, zuma, nyin the damo, loga jiga, mira, a chound the mule, hope the mule jump, not lucia, nere, menyin the te, pshine, bo, gong no. Demu, Macono, Demu, no, Demu, Lady, Pinny, Bohola, Gondo, Demu, Macono, Demu, Bohola, eh, Edelumu, a mu mu, Pinbido, Menyme de Pinidale, not Luciane, Edelumi de Pinid, Logajima, Ninia de De, Ninida Lulusun, I need it. Babjam, Bizaya, Bazaya, Abjabis, a weird deed, or not at the Shetabjore. Babjam, Bizaya, Bazaya. Loba Doda Moha Rupshin, Sinya Pema Nijare, Tatawari Jarema. Abjambezo, Sinya Pema Mumashibene, Alun Tatanswa, Nida Pokulu Lebe Suya Mere. No? Sinya Loga Jima, Chanyandada, Nina Jene Suye, the Nudri Chapane, Niamevo. The Dinava Pita Pondrono, Sinya de Chanare Suraga, Piobu Dibega, Alun Jebjane, no? Wiji Chan, Wiji Bizona, Bizonane, Chanara Sinya Dane, Timisaimo. ဟုတ်တယ်မဟုတ်လားเนาะချမ်းသာခြင်းလို့ရှိရင်เนาะငွေကြေးနဲ့ပြည့်စုံအောင်နေရမယ်လို့မြတ်စွာဘုရားဟောမှာမထားပဲဘူးဟုတ်လားเนาะဆင်းရဲတဲ့တတ္တဝါတွေကြားထဲမှာချမ်းသာတာနေခြင်းဒီအောက်မေ့ခြင်းအမှတ်ရခြင်းအမြင့်မြတ်တဲ့တတိကလေးနဲ့နေရမယ်လို့ပဲမြတ်စွာဘုရားဟောတာဒါကြောင့်ချမ်းသာတဲ့ဆင်းရဲတဲ့ဆိုတာကเนาะချုံငုံပြီးတော့ပြောရမယ်ဆိုရင်တော့ဥစဉ်တို့သဘောပေါက်ထားတာကတော့ဘဝမှာန
မနေတတ်ရင်တော့မချမ်းသာပါဘူးအဲ့ဒီလိုနေတတ်ရင်ချမ်းသာတယ်အဲ့ဒီနေတတ်တယ်ဆိုတာလေးကလည်းပဲမြတ်စွာဘုရားရဲ့အဆုံးအမနဲ့ကင်းပြီးတော့အဲ့ဒီအယူတွေကဘလို့မှမရနိုင်ဘူးလို့ထင်တယ်ဟုတ်လားဒါကြောင့်ပိဋကပေါင်းတို့ကောင်တို့တရားတွေကိုစူးစမ်းပြီးတော့လေ့လာရတယ်လိုက်စားရတယ်မှတ်သားရတယ်စပီတွေကိုဖတ်ရှုရတယ်တပါတွတ်တော့နေတတ်ဖို့တလုံးနဲ့ပြောမယ်ဆိုရင်ဘာလို့ဖို့တော့နေတတ
Nudri Chopa, Gumjas of your computer, I'm sure, she there. But that was you know, a Jumia, the Dishi, Murega, Kubanamu Pidon, Chamu Pidon, no, not a Benamu Jan, Limu Jan, they did. Eddie Limu Baron Soro, Anna Pana the D, or Lavin, no, Anna Pana the D. The D or the D way, Eddie Driga, Bago, Omi, Maya, the Dilasura, Anna Banago, Omi, Maya, the D, Anna Banasura, when that twat them. Hola, D when they twelve go. The D game bureau, when the water you mapsi yabo, the D game bureau, twat water you mapsi yabo, so bureau, when they when I twelve to a dime, the D cup bureau, when the on twatwa on choosa atoto. Hola, D never was you know, not a nicho bureau, bureau of meshology, eh? When they were 90, T90, 20, Hola. When they were 9, 20, 20, Nadi Vyatani Yawuro, Tuga, Tikai, Potai, Tore, the Bogaro, Shira, Veli. Hola.
ဒါကြောင့်ဝင်လေထွက်လေကိုဥရှင်တို့တတိကတ်တဲ့နေရာမှာနော်ဝင်လေဝင်သွားရာပိုက်သေးကိုလည်းပဲလိုက်မသွားနေတဲ့ထွက်လေထွက်သွားရာနှာခေါင်းရဲ့အပြင်ဘက်ကိုလည်းလိုက်မသွားနေဝင်လေထွက်လေနဲ့နှာသီးပြားထိခိုက်မိတဲ့နေရာလေးကိုစိတ်ဆိုင်ပြီးတော့အဲ့ဒီနေရာမှာတတိကတ်ထားရမယ်ပေါ့ဟုတ်လားနော်ထိခိုက်တဲ့နေရာလေးကိုစိတ်ဆိုင်ပြီးတော့အဲ့ဒီထိတဲ့သဘောလေးထဲမှာတဘာဝတရားတွေအများကြီးဖြစ
No, so like this, when lawyer debate of shower let to Yala, Gira Moho, who was well and who go Gira Lemo, Swan did donate, Tiden near who were to Gibiro Swell, Dama, Swajanga, Shama, Hodemola, eh, Edelumu, when they told in Nadibia, Tikai Mia, Yako, say Sabiro, Eddie Tide the Bogo, the demon look on, not the deed, the loan be the loan shit on, Josa, Elaba Comodo, Anna Bana the deed. အဲ့ဒီအာနာပါနတတိကိုကြတော့မြတ်စွာဘုရားကတခြားတခြားသောတုတ်တန်တွေမှာများစွာအကျိုးကျေးဇူးကိုဖော်ပြပြီးတော့ဟောထားတာရှိတယ်။နောက်ဒီတုတ်တန်တွေမှာတော့သောသောကပြောခဲ့တဲ့အကျိုးကျေးဇူးခုနှစ်မျိုးပေါ့နော်။ဧကန္တနိဗ္ဗာန်ယဝိရာဂယနိရောဓယဥပါဒမယအပိညာယတံဘောဓယနိဗ္ဗာန်ယတံဝတ္တတိ။နောက်ဒီတတိဟာဒီလိုအကျိုးကျေးဇူးတွေကိုဖြစ်စေမယ်။ဒါကဥစဉ်တို့ခုနှစ်ခုမြောက်တတိပေါ့။နောက်ဒီတတိရှ
ဒီကြောင့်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 ဒီကြောင့
ဟုတ်တယ်မဟုတ်လားတကယ်ကြီးမှပြတာကတော့လူတွေကတော့ရှိပြီးသားတရားကိုမစင်းသားမစင်ညာတာပေါ့ဟုတ်တယ်မဟုတ်လားတော့ဘဝဟာပျက်စီးရလိမ့်မယ်တေဆုံးရလိမ့်မယ်တနေ့လုံးဝအပျက်စီးပျက်စီးရမယ်ဆိုတာလူတိုင်းတည်လဲတည်ထားတယ်လက်လဲခံထားတယ်ဘာမှမပြောမှာစောရကမတက်ဘူးတကယ်ကြီးစောရကတဲ့ရင်လဲဒါအုံနောက်မမှန်တော့ဘူးလို့ပြောရတော့မှာလေဟုတ်တယ်မဟုတ်လားနောက်တတဝရင်တတဝရင်ဒါဝိဘဝလာရင်သိရမှာ
ตะขามาอ่อมิอมายอะไรเตียไม่ရှိတဲ့နေမျိုးတောင်မရှိဘူးလားရှိတယ်အဲ့ဒါကြောင့်မလို့လေတခါမှတော့ဦးဇင်းတို့တွေတွေ့เนาะလောဘဒေါသမောဟတွေကြီးပြီးတော့เนาะငြိမ်းချမ်းကြောင့်တရားတို့တရားမြတ်နဲ့လွယ်ကြဟုတ်တယ်မဟုတ်လားတကယ်တမ်းကအလုံးမလွယ်ကူရှင်းလင်းတဲ့တရားပဲဒီမရဏတတိကဘဝရဲ့ပျက်စီးခြင်းကိုလားစဉ်းစားငါနော်ဒီမင်းကြာပြီးသားရာဇောတာတယောက်လို့တေလူဖြစ်တယ်ဟုတ်လား ငါဒီသားနဲ့တေလူမဟုတ်တတ္တဝါတိုင်းအကုန်လုံးတေလူပဲတကယ်တမ်းကဒါကြောင့်တေခြင်းတရားကိုစဉ်းစားတဲ့နေရာမှာကိုတယောက်တည်းကိုတဘွားတည်းကိုကွက်ပြီးတော့စဉ်းစားယုံညံ့တယ်မပြည့်စုံမြင်မြင်တည်းများတတ္တဝါတွေအားလုံးကိုဖြန့်ပြီးတော့စဉ်းစားတဲ့ရမယ်ငါအင်္ဂါလူတွေငါရွှေမျိုးတွေငါငါတငယ်ချင်းတွေငါမိတ်ဆွေတွေငါဘေးကလူတွေအကုန်လုံးအကုန်လုံးတော့လူသားတွေနေမကဘူးတွေ့သမျှမြင်သမျှတိရစ္ဆာန်တွေအပ
ဟုတ်လားဒါကြောင့်ပိဋကပေါင်းသူတော်ကောင်တို့အဲ့ဒီပျက်စီးခြင်းသဘောတရားကိုအဖမ်းမှာစဉ်းစားပေးဖို့လုပ်မယ်ဒီနေ့မှာစဉ်းစားတဲ့နေရာမှာအကျိုးကျေးဇူးခုနှစ်မျိုးကိုရမယ်လို့ပြောတယ်အဲ့ဒီအကျိုးကျေးဇူးခုနှစ်မျိုးကိုဘယ်လိုလုံးမှရမှာတော့ဒီတတိကိုဘယ်လိုလုံးမှရမှာတော့ဆိုတော့ဟောဘာဝီတော်ဘဟုလိကတော်အဲ့ဒီစကားနှလုံးကတော့အခြေခံတော့ကြကြလို့ဆိုရမယ်ပေါ့ဘာဝီတော် ပွားများရမယ်ဘဟုလိကတော်ကျိန်ဖန်များစွာဖြစ်စီရမယ်ဆိုလိုတာကတစ်ခါအမှတ်ရတာနဲ့နှစ်ခါအမှတ်ရတာအယီအသွေးမတူဘူးနှစ်ခါအမှတ်ရတာနဲ့အခါပေါင်းတရာလောက်အမှတ်ရတာနဲ့တိသွားပုံချင်းမတူဘူးဟုတ်လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဘာဝနာတရားရဲ့အဓိကတော့ချက်ကနော်ပွားများခြင်းကျိန်ဖန်များစွာဖြစ်စီခြင်းဆိုတာအလွန်အရေးပါတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်ဟုတ်လားဒါကြောင့်ပိဋကပေါင
ဒီတော့ကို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 ကိ
ไม่ดูไหนมั้งไม่ดูไหนมั้งเนาะได้ยังเป็นแต่บางตัวเราเองดูลูกจีมาจูดาจีมาน้องกูยังตีเนี่ยกูยังดุยเดียบลูกยังเลยตัวหนึ่งเดเลยสุดาวกูเรียนตียามาบ่เนาะแต่ก็เราเลยไปเที่ยวในเดียวตีบุญยังอารมณ์ไม่ดูเราไม่ดูไหนมั้งบ่โอ้ยเจ้าพี่เจ้าเดียวมาเว้ยน้องมาการเดียวว่าเมียงาน้องสามีมีอยู่เดเป็นเป้าโดสัตว์ใดก็ช่วยมือเนี่ยเนี่ยนกบีเราตุยเลยเที่ยวกูชาเลยโดเมียงาโอ้เดเมียงา ง่ากูนายมีสูบีโร่ง่ายก้าวหม่อมาลำพิวลาบีโร่ไซด้าสูบีโร่นอตติดดังเวก้าเป็นส่วนใหญ่เลยเด็กเป็นเราที่ตูเที่ยงตัวเราเฉยตู้เย่เวเล่โร่เรียกว่าชี้นี่โร่ใหญ่เลยเด็กช่วยเด็กทว่าละเอาละถ้าดูเส้นผิวที่ช่างว่ามีโร่ตัวเราเอาเราที่สูสูเช่าเช่ามีผิวเราเอาเราที่เที่ยงตรงโลกตัวเลยเด็กอาตมาเราอุจิโร่ว่าเด็กเขาลงผิวโร่ดาวช่วยเด็กเบาทว่าผู้มันเลวเอาละ เอาละอะไรแบบเช่นตัวเราสิโรปากว่าตัวเราสิโรปาร์มีกว่าตัวเราเอาละปาร์มีกว่าตัวเราปาร์มีสุราเล็กกูพิจารณาไปโอ้จริงพ่อแม่สวัสดิ์จูซ่าอัตุเคลโลนั่นจะเช่นเราดูพิจารณาได้เนี่ยตัวแม่ยิ่งเล่นตัวเมียนตัวแต่การมาดูจริงดูดีกว่าเอ้ารู้แม่ยิ่งมาลูกเคลโลนั่นเนี่ยเราจูซ่าเนี่ยจะช่วยกันสักแต่ผมมาเป่าเตะแล้วจริงพ่อแม่สวัสดิ์จูซ่าอัตุจีมาโอ้ดีโลโก้บอกว่าสุราน่าเล่นละเอาละ นายจังบีดาบอกตัวเราดูว่าจริงๆเราเบียวเยาว์เลยตีจริงๆตัวเดียวกูได้พม่าทัดทัดเส้นนั้นเส้นเยี่ยมาลูดียาวแต่เกิดด้านเส้นนั้นไม่สวยมาเบียวเลยบุสุราชีกูไม่ชีกูหรอกเบียวเยาว์เลยเอาละอ๋อส่วนนี้เถอะกูตุยนี่ละเจนนี่ละลูลูนี่ละเด็กก็นั่นเส้นนั้นนี่ไม่สวยเส้นนั้นลูดะเอาเดี๋ยวเอาละเพื่อสีตัวนี้ไม่สวยเส้นนั้นลูดะได้ไม่ชีอะดอกนี้มีอะไรสีบุ๋มลูกละถ้ามาดีไม่เช่นเราดีใจเอาออกมาว่านี่บุเลยเวลา จูซ่ามาเป็นจริงที่แม่มาหนอมาตีบุปผาหูละตู้ต่อที่ชาวพบเจ้าสีเมฆกิจชาวุโรรู้ว่าไม่จริงไม่ถ้าร่างเราลงเดียมาตบว่ามันจะเรื่องกิจชาลุมาส่วนไหนมุล่ะส่วนไหนเลยถ้าอย่างพี่ตาบอกตัวเราเนาะเป็นคุ้มยาวดอกชิคุ้มยาวเนาะชิคุ้มยาวมีมีดันดามาพี่บอกเสียเมตติพี่สีเจนเตี๋ยส่งเงี้ยงูอเมริอเมียเรอมารณาตติวะเนาะเอริมารณาตติอะไรสุดท้ายพี่ว่าเรื่องจูจูดูคนมีกูพี่บอกเสียเดียว เรากูมีเอาตัดดีกว่าตัวยาวนะกูมีเอาตัดดีกับบาร์เรโร่กายกระดาตัดดีกายกระดาตัดดีสุดาก็มีมีอยู่กายมาเนาะอพมาเอาไม่ได้อเมียเรตัดดีเดียวเอาละทีนี้มาอุจิโนกายสุดาบางสูบเพียวหนาวะแล้วบางสูบสุดาก็ยูดีบางสูบสีเดนันเนียบางสูบสีเดบ่ทีนี้มากายกระดาตัดดีสุดาก็ทุกทิพย์เชื่อยูดีบางสู เพื่อการกระดาษที่สุดาชุดที่บางส่วนที่ก็ยิ่งยาวบ่เนาะก็อย่าดีจูบันเสียขนาดกูจีบลูที่สาวทะเลสุดาบ่กูกูไรที่องจูดาบีโร่ดาวกูไม่ยามเอาไม่ยามเหรอเนาะจูกูอามากันเดียมาใส่ชอบบีโร่จอเน่พ่อเชียบบีโร่อดาดุยเน่เลี้ยงจีบีโร่ยิ่งดูยิ่งวันเน่เอาบีโร่ที่สาวทะเลที่ขนาดกูเอาละดุยเน่มาสู้นั่นล่ะ อันเดออุมาอุดิสันเดสาห์นัดดีจีสาชีเดแต่การมาดูอุจิโนยะขณะกูที่สาวท้าบงกูตรีกลิบยันปีโรท้ายามีบ่เอาละดากายกระดาษตรีดีเนี่ยมาอุจิโนกายกระดาษตรีสุดาก็เนบเอลลอนเจเดโอ้อุจิโนเมจิมันนี่เกเรมากายกระดาษตรีตุดันสุบีโรหอดาราชีเดแล้วกายกระดาษตรีเยอะดีเบกูเอริมันยาสวาเปียมียาอีดีเบกพอมียาเลยสุดท้ายเบียวกันเลยอันนับนัดตรีสุดาอดีกายกระดาษตรีเดมาจงเวเนบ่ นะกายกระดาษดีฮะตัวยันตัวเรือตีเรือยันยันเรือตีเรือตาชีดีเพียงอีริยาบถ้าชีเรือตามเส้นยาชีเรือปฏิกูลามันตีการาลุสุเรือต้องดันนกขันตาโกตีเรือมายาเรือตีเรือชีเรือดัดดูมันตีการาลุสุเรือพริอวดีจาวายอดจิลีวาโกตีเรือตีเรือชีเรือเอาละนวัตติวิธีกายปะวาลุสุเรือที่ขันากุจิตดีส่งปีเรนเอามาสั่นเล็บเชบโบลาเมตบาวาเตีย เราอย่างนั้นเราจะบอกปู่เราจะบอกอย่างพี่เราจะบอกเอาละเรามีมือเราปู่ของดีสามปีเราเราจะสาธิตมาดีพิวเก็บเยสีพิวเสสุยงชาวเอ็นเนียธาถ้าเรื่องเป็นกายกระดาษตรีเดมาจะงงเลยอันนี้ชอบอย่างนี้เนาะมีมีจุกกายยัยตบตบว่าอ่างมังโกอ่างมีอ่างมายาเรตดีบ่ที่กายกระดาษตรีการเราอย่างนั้นเด็กเองก็ตัวเองก็นิบัติมาจูจีดูเรื่องตู้ก็ทูดิพิเศษมียาจีพิยาพิโรเสหอดานาดีสีเด เขาอุจิโนโอ้ตัวดันตะบูเทมาหอดาราตะคูอาร์ตัวดอเซวันนาเดียกเอาเนี่ยกายกระดาษตีกูมาบวมยาบูชโลชีเนี่ยเนาะ
ပြောအီနေတဲ့ရှင်ဘွက်တဲကိုကြောက်ခဲတုံးတုံးပြစ်ချလိုက်မယ်ဆိုရင်အဲ့ဒီကြောက်ခဲဟာလွယ်လွယ်ကူကူဝန်သွားမယ်ဟုတ်အဲ့ဒီရှင်ဘွက်ထဲအောင်ဒီရှင်ဘွက်ကဒီကြောက်ခဲကိုသူ့တဲကိုဝင်းမလာဘူးတော့သူဘလို့မှမတားရှိနိုင်ဟုတ်လားအဲ့လိုပဲကာယကတာတတိကိုမဘွားများဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာကိုအကုသို့ကိလေသာတရားတွေဟာလွယ်လွယ်ကူကူဝန်သွားလိမ့်မယ်
ကိုယ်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 
ကိုယ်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 
ပြီးတော့ဘာတော့အဝကြီးတဲ့ဘာမှထည့်မထားတဲ့ဆင်းဦးကြီးတဲ့ကိုရေထည့်ရင်လွယ်လွယ်ကူကူဝန်သွားတယ်လို့မျိုးတဲ့အဲ့ဒါကာယကတာတတိကိုမပွားများဘူးရှင်အဲ့လိုဖြစ်မှာတဲ့မြတ်စွာဘုရားအကယ်၍သာကာယကတာတတိကိုပွားများမယ်မိမိခန္ဓာမှာထင်သောတတိရှိမယ်ဆိုရင်တော့ဟောနောက်ထပ်ဥပမာတစ်မျိုးပေးပြန်တယ်နော်ပြင်သားတို့ဘရောက်သားတို့ ਨੇ အလုံးမှာကြိုးတဲ့အတားနဲ့လှုပ်ထားတဲ့တကားချက်ကြီးတစ်ချက်အဲ့ဒီတကယ်ချက်ကြီးကိုဝေးရနေပြီးတော့နော်သူမွေးချီလုံးလို့နော်ကုန်းကိုလုံးထားတဲ့အလုံးမျိုးလိုနဲ့ပြည့်မယ်ဆိုလို့ရှိရင်အဲ့ဒီသူမွေးချီလုံးဟာအဲ့ဒီတကားပေါက်ထဲကိုဝင်သွားစရာအကြောင်းမရှိဘူးပြန်ပြီးတော့ပဲခုံထွက်လာမယ်ပေါ့ဘုရားဗရောက်သားတို့ပြင်းသားတို့ ਨੇ လှုပ်ထားတာဒီကပြစ်တာကသူမွေးချီလုံး ਨੇ ဘာညောင်းသားတို့ရေတဖန်းသားတို့အဲ့ဒါကိုအစိုးကြီးခုတ်ပြီးတော့ပုံထားတယ်ဆိုရင်မီးရှို့မယ်ဆိုရင်လွယ်လွယ်ကူကူရှို့လို့မရဘူးအစိုးတွေရွှဲရွှဲနဲ့ဖြစ်နေတာအစိုးတွေရွှဲရွှဲနဲ့ဖြစ်နေတာဟုတ်လားအေးအဲ့ဒါလိုပဲတဲ့နောက်ထပ်เนาะအဝနဲ့အညီပြည့်တယ်ရေတွေအပြည့်ထည့်ထားတဲ့ဆင်းဦးရေတွေကိုနောက်ထပ်ရေတွေထပ်ထည့်မယ်ဆိုရင်ဝင်သွားစရာအကြောင်းမရှိဘူးထည့်တိုင်းထည့်တိုင်းတ
ကျောင်းပိတဲ့ဘောင်တတော်ကောင်တို့ကုတီမာလည်းပဲကာယကတ္တတတိကိုသာပွားများမယ်ဆိုရင်အကျိုးကျေးဇူးပဲနဲ့မျိုးတော့ခုနှစ်မျိုးဧကန္တနိဗ္ဗာန်ယဝိရာဂာယနိရောဓာယဥပါဒမာယအပိညာယတံဘောဓာယနိဗ္ဗာန်ယတံဝတ္တတိအလိုရပြီလို့ထင်ပါတယ်နော်အေးအဲ့ဒါဦးဇင်းတို့နောက်ဆုံးရှေကူမြောက်တတိနော်ရှေကူမြောက်တတိကဘာပြောထားတယ်လို့ဆိုတော့ อุปัตตมานุตติอุปัตตมานุตติဆိုတာကနိဗ္ဗာန်ရဲ့ချမ်းသာဘုံငြိမ်းအေးဘုံနိဗ္ဗာန်ရဲ့ဂုံကျေးဇူးကိုအောက်မေ့အမှန်ရတယ်တတိတဲ့ဒါကြတော့နည်းနည်းအခက်အခဲရှိဖို့အခက်အခဲရှိတယ်လို့ပြောရမှာပေါ့နော်ဘုန်းဆိုပရိယတိအနေအရထိုက်တဲ့နဲ့ဘုဟုတ္တဏနိဗ္ဗာန်နဲ့ပတ်သက်ပြီးတော့ကိုလေ့လာဖို့ထားတာတွေရှိရမယ်မှန်မှန်ကန်ကန်နော်သူတော်ကောင်းတွေနဲ့ပေါင်းသင်းပြီးတော့ တကယ်အရိယာသူတော်ကောင်းတွေနဲ့ပေါင်းသင်းမှုမယ်ဆိုရင်တော့ပိုကောင်းမယ်ပေါ့နော်နိဗ္ဗာန်ရဲ့အကြောင်းကိုပို့ပြီးတော့တိတိကျကျသိရမယ်ပေါ့ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့နိဗ္ဗာန်ချမ်းသာဆိုတာကမဲ့ညံဖွညံတို့ဖြစ်တာလေမျက်မှောက်ပြုတ်နိုင်သိနိုင်တဲ့သဘောရှိတာဒကာဓမ္မတို့လို့ဦးဇင်းတို့ပုထုရှင်တွေဟာနိဗ္ဗာန်ချမ်းသာကိုတိတိကျကျကာကနနာမသိသေးဘူးဟုတ်လားအဲ့တော့ကိုမသိ
ဒီမှာဆိုတာဘယ်လိုပါလို့သူတို့အတီအလင်းပြောသွားတာတွေမရှိဘူးလားရှိတာဟန်ပေါ့အဲ့ဒါတွေကအစစ်အမှန်ဖြစ်တဲ့အတွက်ကြောင့်အဲ့ဒါတွေကိုလေ့လာလိုက်စားမှတ်သားပြီးတော့ကိုနားလေတဲ့လောက်ကလေးစဉ်းစားဆင်ခြင်ပေးဖို့လိုတယ်ပေါ့ဟုတ်လားနော်အဲ့ဒါလိုနားလေတဲ့လောက်စဉ်းစားဆင်ခြင်ပေးမယ်ဆိုရင်အဲ့ဒါဘာဖြစ်မလို့ဥပဒမာနှုတ်တတိအဲ့ဒါဒီနေရာမှာဦးဇင်းတို့နိဗ္ဗာန်ရဲ
Mimi bawa mimi kana ye, senye bongo, dan nenemya tiang jozao. Kana ha senye re lu tia lili, neva ha chana re lu sanjin pe nene pupiro tila lili. Maturun pu ha sanjin pe, ho yala. Dajang pita bontro, adi cek lili kuto tri taya me mono. Adogo adri bidan bawa nagu puamya biro, mimi kana ha senye dong senye ke pse de sura go, amma kan tiang joza atu nain lili. Nibang chanda go, mimiro ya si tega nale mu shila lili. Dilo biolo miyawula, jare. Piro deni amshin lewe ujino, jagadoda moha kouna nibang sure hobyo che miu lauto lurain jabu jare bo. Hola. Talebe hobare, jagadoda moha kouna tabo. Hola. Toto adi didana go, kuwa top biro. Oh, jagadoda moha ne doain lewe. No? Taitene chanda tuka go, jame. เนื้อตัวเราดองเช่นอะไรส่วนยังกงตัวยังเนาะมาพิโรเนี่ยส่วนเดียวมีเนี่ยเลยเว้ยในบางเช่นนั้นก็ทายตลอดยิ่งสามีองเส้นทางจะบุ๋มรู้ละเลยแต่ยังเป็นแต่บางตัวก็โน้เสกุมยาวจูซาอัตโยยามะมีวิธีนั้นมาพิเศษยามะตัดดีอย่างที่บาลเลลุไม่เห็นในบางเย่คงเชื่อจู่ก็เอาไม่มาอย่างเดียดดีอุบาตมาโน้ตดีเลยแต่ที่เป็นมีวิธีตัวไปด้วยเสียมีวิธีตัวไปเนาะ บูรานุตติธรรมานุตติตังานุตติตีลานุตติสากานุตติเทวดานุตติอานาปานาตติมรณะตติกายกตาตติอุปัฏฐมานุตติเอาล่ะเราอุจินโอกลีรงาโรเมฆาที่นุตติเสวาโกตุนาเลลานามเลลาเราไม่ติดอยู่ทำไมญาไรหน่อยเยอะด่าเว้เอาล่ะญาไรเยอะเด็ดนะบูรานุตติธรรมานุตติโยนิองจาเรบอดีฮาโร เนาะกูจีลาโรมาโอ้ดามยาสวาบยาดีโลดีโลกงจีจูรีชีเรชูปีโรโคตรอะไรที่ธนากูโลดัตติยาเนี่ยบอกงั้นเกิดงาโรดัตอุจินโลปีธรรมะเต็นเนี่ยคำว่าเต็นจูรีบาลีเรามาเลยป่าวอะไรเฮาล่ะเอ้ตัวโตจูจีดูโกที่เนี่ยชาชาพิจารณาโรดีโกลีลาบูโรมาดัตติยาเนี่ยบอกเนาะถ้าจำเป็นต้องบอกตัวโรดีกันนี่มิมิโรเย่บัวมาเอเมดังคอมมอนเนี่ยจูจีดูมียาสวาโกพิบโบจีเนี่ยเนี่ยตัดดี เอริตติปนมิวเปียวโรเซมิวตรีการอัมมีเรอัมมายาเรสุเรตบัวเวตัวตัวเอริอัมมีเรอัมมายาเรตรีกาบางูอัมมีราเลบางูอัมมายาราเลสุเรอายุโมมามูดีปีโรคุตรีโกเซมิวเปียวไลตาตรีการอเด็กเด็กังการอตรีเวเนาะเอพยายะคงโกอัมมีอัมมายาโรปูรานุตติเตยายะคงโกอัมมีอัมมายาโรธรรมานุตติสัจจิติพเชปิตาโดอาลงดานาเลจามิลุทิมาเนาะ เราอุจินโอเดียร์ยังสวาบิมาเชื่ออุบาลีโกมีสวาบิยาฮอดาร์ดีตนาลีเนี่ยพยายามปีโรสัสจีอาเนาะที่จูจิดูคนมีโยโกมีพิเศษบูชอย่างนิโดดมอนนิโดวินิโยนิดันตัตุตานะเราเดียร์มาฮูบูเราวินิยามฮูบูเรามีสวาบิยาเยอสูมาฮูบูที่จูจิดูคนมีโยโกพิบบอสีเรชอย่างนอิโดดมอนิโดวินิโยอิดันตัตุตานะเราเดียร์ฮูเดเราวินิยาฮูเด เอรามยาสวาบิยาเยสโอมาฮอดเดลูอีกันตีน่าดาริยันติดีจาวมายาเมลูแต่เช่นอุบาลีกุมยาสวาบิยาฮอดฮาเลวะเนาะแต่อันนี้จูจิดูคนมีโยโกยันตอนจีนในเดนจูซาอัตโยยาเมพิบโบจียาเมตติปนมิโยเลเซมิโยฮูล่ะแต่ชาติชาติตัวเดียร์ได้จังเลยเวดีจูจิดูคนมีโยโกยันในมาเลมียันในมุโลสุรุรามะฮอตัวตัวที่เนี่ยมาเราอุจินโอแต่เดียร์สุราณตัวเย่บังชาลีเนี่ยทำยาสวาบิยาฮอดฮาละบ่เนาะอะโด เดียร์ไรเดียร์ไรมาโรยาสวาพยาเยเดียร์มันเยดีจูจิตุคนมีโยโก้ทัดดีอาเลวสวาพิบบอสีราจีบาเวเฮาล่ะตัวตัวที่กันเนี่ยโรตัดดีเป็นมีโยมาตาโรเซมโยถ้าจังเป็นตาบังตัวกันดูดีอย่าสวาพยาเยสู้อัมมาโนเดียร์วินียาโลอย่าสวาพยาแล้วชิมวันปีโรฮอดาร์เดที่โลจูจิตุมีโยโก้พิบบอสีเดที่อันดูตัดดีเสวาตันยามเช่ จูมียาโดตัดดิเซมิโยโกพอมียาจูซาอัตุปีโรอัลลอมจีเจเรจูจิดูคนมิโยโกชาชินในเนี่ยเรตุระวังดีพิจารวาซีโลจันโดชนะบิวปีโรจูมียาโดตัดดิเซมิโยสุเรติอาโกมิดาปูปีโรสงตาเจียโน Pawadu tawa mengala rakandu tawa dewa da tawa buddha nuva wina tratu kibon tuti. Pawadu tawa mengala rakandu tawa dewa da tawa dhamma nuva wina tratu kibon tuti.
โอ้ดูทว่ามิงลาระคันดูทว่าเทวดาทว่าตังอนุวาเวนัตราตุขีบุตรดีเทโตมากันเตียนาปิดาบ่าวตระวังโลชาดาอลุนตาตะวานันดารุอาทว่ามิงลาโลกิโลกุตระกังสุดมีมิงลาวาวาดีบวัดดูกังสวามบดีพิชดมุจาวาชีดรีทว่าเทวดามิมิโรขณะโกโกสังจันเนจากุนนันมิมิโรเองโกสังจันเนจากุนนันมิมิโรตานามิมิโรกวามาสังจันเนจา สังเจนิจากุณฑ์นั้นมีวิโรธานามีวิโรกวามาสังเจสังเจนิจากุณฑ์นั้นนั้นยันกังนั้นปังดูกาเลเวรักขันดูกังสวามมดุยสังโชดมุเนียวาสีตรีตาวาบุรันดูวาวีนาเก่งงานวานดูเดชุมังกาปุ่นอมมูจาริชุดรถทวาพิเศษกุรอมยัดดุเยตะกุดีโจอนุโภดูดูจังละกังตาวาดมันดูวาวีนา แม่ลีดันผู้ลีดันในบัมเบดีอุสวาโตเสด็จตัวเดียวดมยัดดุยะทุกดีโจอนุโภดูดูจังละกังตาบัดดังอนุวาวีนาแม่กระทั่งลีเยาเปลตันลีเยาอุสวาโตเชียวโตรียาดังอาเชียมยัดดุเนตัวทีละกุตมาดีกุปิญญากุโนเนปีจงนมุจาริตมุติตังอาเชียงงงเชียมยาปองดุยะทุกดีโจอนุโภดูดูจังละกังพระนิยมยาวะเบกามิสัยเชียงสีได้เชียงสีได้ ทุกข์ก็สิ้นไปจากมาชาติเย็นชีวะคนดีเพราะว่าดูของสวามาดูพิจารณาบูชาบาจีเตจี